Okay. ဒီနှစ်ဘက်ကဓာတ်ရီပြောလဲဆိုတော့ဒီ project life cycle ဆိုတဲ့အကြောင်းပြောခဲ့ရရှိတယ်เนาะဒါရှိဆက်ကပ်ရပြောခဲ့တာပေါ့เนาะ now ဟို LLM နဲ့လုပ်လို့ရတဲ့ဟာတွေဘာတွေရှိတယ်လဲဆိုတော့ဒီမှာသူရဲ့ text တွေအများကြီးရှိတယ်ဆိုတဲ့အကြောင်း essay writing summarization ဘာညာအဲ့ဒါကြီးပြောခဲ့တာเนาะအဲ့တော့အဲ့ဒီ text တွေကဘာတွေ choice လုပ်လဲဆိုတော့ဒါဟို life cycle ရဲ့ပထမတစ်ဆင့်ပေါ့နော်အဲ့ဒါလောက်တဲ့ကိစ္စမျိုးဟို choice လောက်တဲ့ကိစ္စမျိုးပြောခဲ့ရရှိတယ်။အဲ့ဒါဒီမတန်ခင်မှာဒါဒီ inference time မှာပေါ့နော် inference time မှာသူလို့ရတဲ့သူထည့်လို့ရတဲ့ configuration လေးအဲ့ဒါလေးရှိတယ်။အဲ့ဒါလေးအကြောင်းပြောခဲ့တယ်နော်။ Now ရှေ့ရတော့ဗာလဲဆိုရင်ဟောနဲ့တူရ transformer model အကြောင်းနဲ့တူရနော်ဒါတော့ဒီ configuration အကြောင်းလေးတွေပြောတာနော်ဟို token generate လုပ်တဲ့အခါနော် maximum token ဘယ်လောက်ထားမယ်တို့ပါတော့နော်နောက်ဒီ top k တို့ top p တို့လေးပြောပြရရှိရနောက်ဗာလဲဟိုဟာပေါ့ဟို in context learning လုပ်တဲ့ပုံစံ zero shop တို့ one shop တို့နော် few shop တို့အကြောင်းပြောခဲ့တာအဲ့ဒါတွေဒါရှေ့မှာတော့ပြောခဲ့တာပါနော်အခုဒီနေ့ကတော့ pre train လုပ်ဖို့အတွက် training လုပ်ဖို့အတွက်ကိုလိုအပ်မဲ့အရာလေးပြောပြမှာ training ကတော့ဟိုပါပေါ့အကုန်လုံးတော့ train တဲ့ကိစ္စမျိုးတော့မပါဘူးဒီမှာ fine tune လုပ်တဲ့ကိစ္စမျိုးပဲပါမယ်ပေါ့နော်ဟို train ဖို့အတွက်ကြတော့ကို့မှာရှိတဲ့ compute power နဲ့မဖြစ်နိုင်ဘူးဆိုတဲ့အတွက်လေအဲတော့ဟိုအကုန်လုံး train ဖို့တော့မဖြစ်နိုင်ဘူးပေါ့အဲတော့ဟိုဒါမဲ့ train mode အတွက်ကိုဘာလို့လဲဆိုတာမျိုးလေးအကြောင်းနဲ့ပြောပြပေးပါတော့เนาะဒါတော့အဒီရှေ့မှာပြောခဲ့တဲ့အကြောင်းအရာလေးဒါ project life cycle မှာပထမဆုံးဒါဘာလဲ scope ဟိုဘယ်လို use case မှာသုံးလဲဆိုတာမျိုးလုပ်အောင်မယ်ပြီးတော့နောက်တစ်ဆင့်က second choice ကကြတော့ဒီ existing model ရှိပြီးသား model ကိုယူသုံးပါလားဒါမို့ကိုယ့်ကို pre train လို့မှာ train ပါလားဘောနော်အဲ့လိုမျိုးပြောအောင်ပါအဲ့ဒါလောက်မှာပေါ့အဲ့တော့ဒီ scope ကနေစပြီးတော့ကိုယ့်ရဲ့ model ကိုဟိုပါကိုယ့် application မှာသွားပြီး deploy မလုပ်ခင်မှာ Java မှာလုပ်ရမယ့်အဆင့်တွေအမျိုးမျိုးအများကြီးရှိသေးတယ်လို့ပြောလို့ရတယ်ဒီခုန pre-train model လုပ်မလားဒီ existing ရွေးမလားနောက်ပြီး prompt engineering လုပ်မလားတော့เนาะအဲ့ဒါတွေ fine tuning လုပ်မလားတော့เนาะနောက်အဲ့ဒါတွေကို evaluation ပြန်လုပ်တဲ့ကိစ္စမျိုးတွေလို့လာနိုင်မယ်เนาะနောက်ပြီးတော့ဒီမှာ optimize လုပ်တဲ့ကိစ္စမျိုးလည်းလာနိုင်မယ်အဲ့ဒါတွေရှိသေးတယ်ဗျာ Java မှာအဆင့်တွေအများကြီးရှိသေးတယ်လို့ပြောရတယ်နော်အဲ့တော့ပထမဆုံးဒီ use case define လုပ်ပြီးရင် now တဆင့်ကဘာလုပ်မလဲဆိုတော့ model ကို select လုပ်မှာเนาะ existing model choice လုပ်မှာလားဒါမှမဟုတ် train မှာလားဆိုမျိုးစဉ်းစားမယ်ဆိုမျိုးပြောတာအဲ့တော့ဟို foundation model လို့လည်းခေါ်တယ် existing model လည်းခေါ်တယ်အဲ့ဒါကို now pre-train model လည်းခေါ်တယ်အဲ့ဒါသုံးမလားဒါမှမဟုတ်ကိုယ်ပိုင် custom เนาะ large language model တကူ train မှာလားပေါ့เนาะအဲ့လိုမျိုးလည်းစဉ်းစားလို့ရပါဘောတခါတည်းမှာတချို့သော use case တွေအတွက်ဆိုရင်ကိုယ့်ရဲ့ကိုယ်ပိုင် model train ပေးရမျိုးရှိနိုင်တယ်အဲ့တော့အစနဲ့စ train နဲ့ကိစ္စမျိုးရှိနိုင်တယ်အဲ့ train လည်းဘယ်လိုမျိုးလိုအပ်တယ်လဲဆိုမျိုးလည်းပြောပြပေးမှာပေါ့နော်ဟိုတခါတည်းမှာအဲ့ဒီလိုအပ်ချက်ရှိရမျိုးလည်းရှိနိုင်တယ်ပေါ့အဲ့တော့ပုံမှန်အဖြစ်တော့ဟို foundation model လို့ခေါ်တဲ့ဒီရှိပြီးသား model မျိုးကိုပဲယူသုံးတာများတယ်အဲ့တော့ open source model တွေရှိတယ် open source တွေရှိတယ်ဟိုနေ့ရလည်းပြောခဲ့ပါတယ် open source တွေဘယ်မှာရှိလဲဆိုတော့ open source hub တွေရှိတယ်နော်အဓိကကတော့ hacking face ပေါ့နော် hacking face ဆိုတဲ့ page မှာရှိတယ်နော်ဟိုနေ့လည်းပြခဲ့တယ်ဒါ hacking face ရယ်နောက် pytorch မှာလည်းရှိတယ်ဒီ model တွေကို open source ယူသုံးလို့ရတဲ့ model တွေရှိတယ်အဲ့ဒါတွေကိုနော်ကြည့်ပြီးတော့မှကိုယ့်ရဲ့ application နဲ့ကိုက်လားမကိုက်လားဆိုတော့သွားကြည့်လို့ရတယ်အဲ့တော့အဲ့ဒီ hacking face နဲ့ဒီ pytorch မှာသူကဘာရှိလဲဆိုတော့ဒီ model cut ဆိုတာရှိတယ်เนาะအဲ့ပြီးတော့လည်းပြပေးမယ်အဲ့ဒီ hacking face page လေးကိုပြပေးမယ်အဲ့ဒီမှာဒီဆိုပါတော့ဒါ model ဒီ t5 ဆိုတဲ့ model ရှိတယ်ပေါ့เนาะအဲ့ဒီ model t5 ဆိုရင်သူကဒီ model ကိုဘယ်နေရာမှာသုံးရကောင်းလဲသူရဲ့ use case တွေကဘယ်နေရာတွေအတွက်ကောင်းတယ်လဲဆိုတာမျိုးနော်နောက်ပြီးတော့အဲ့ဒါကိုဘယ်လို train ထားတယ်ဒီ model ကိုသူ train ထားတဲ့ပုံစံဘယ်လိုမျိုးလဲနော် train ထားတဲ့ပုံမှာမူတည်တော့မှဘယ်လို
ဘယ်လိုမျိုး tax တွေအတွက်ဆိုရင်အဆင်ပြေလဲဆိုတာမျိုးရှိတယ်။နောက်ပြသူရဲ့ limitation ကဘာရှိတယ်လဲပေါ့နော်။အဲ့ဒါမျိုးတွေရှိတယ်။အဲ့ဒါကြီးနော်။ဟိုပြောပြရမှာပေါ့နော်။အဲ့ဒါကြီးရှိတယ်ပေါ့နော်။သူရဲ့ဒီ hiking phase space မှာအဲ့ဒါလေးတစ်ချက်ကြည့်ကြည့်ရပါဘော။အဲ့တော့ကရှင်းပဲအဲ့တော့ဒီမှာ hacking phase လို့ရှင်းရှာလေဒီမှာ hacking phase ဆိုရရှိရပါတော့အဲ့မှာသူက hacking phase တဲမှာအဲ့ဒီ model တွေရှိရအဲ့မှာဒီ model ဆိုတဲ့အထဲမှာသွားပြီးတော့မှဒီဘက်က model ဆိုတဲ့ depth မှာသွားပြီးပါမှာဒီမှာဒီလိုခုနကတော့ plan D5 နဲ့တူတယ် plan D5 ကိုရှာကြည့်မယ်ပေါ့နော် plan D5အမော်ဒယ်မျိုးမျိုးရှိရပါနော် D5X6 လို small တို့ base တို့ large တို့အမျိုးရှိရပါဒီမှာ base model ကိုတစ်ချက်ကြည့်ကြရပါအဲ့တော့ဒီမှာခုနပြတဲ့ model cut ဆိုတာလေးရှိတယ်နော်အဲ့တော့ model cut for plan D5 base ဆိုတာလေးရှိတယ်အဲ့ဒီမှာသူ့ကိုသုံးလို့ရတဲ့ပုံစံမျိုးဘယ်လိုနေရာနဲ့သုံးလဲ transformer နဲ့တစ်ဆင့်ယူသုံးမယ်ဆိုရင်သုံးလို့ရတာပေါ့နော်အဲ့လိုမျိုးလေးပါလိုက်မယ်နော်နောက်သူရဲ့ဒါ inference API ကတော့ဒါ API ကောင်းတဲ့ land ခေါ်ပြီးတော့မှာ question answer လုပ်ခိုင်းတာမျိုးလုပ်လို့ရတာပေါ့နော်တခါတည်းပဲဒီဟာကို hugging face hash မှာ hash ပေါ်မှာလည်းစမ်းလို့ရတာပေါ့အဲ့တော့ဒီထက်မှာသူ့အကြောင်းလေးအကုန်လုံးနော်ပါထား model detail တို့ usage တို့ use case တို့ပါတယ်ပေါ့နော်အ model type က language model language မှာသူသုံးလို့ရတဲ့ဟာဒီဟာဒီဘာသာစကားနဲ့သုံးလို့ရတယ်ပေါ့ license apache 2.0 နဲ့လုပ်ပေးထားတာပေါ့နော်โอเคသူဒီဟာနဲ့ပတ်သက်တဲ့ paper တွေ GitHub repo တွေလည်းရှိတယ်။နောက်သူ့ကိုဆိုပါစို့ CPU နဲ့ RAM ပဲဆိုရင်ဘယ်လိုဆိုတာမျိုးလို့ GPU နဲ့ RAM ဘယ်လိုဆိုတာမျိုးလို့နော် RAM နဲ့ဒီ RAM ပဲဆိုရင်သူ့ရဲ့ code ပါသူရေးပေးထားတာပေါ့နော်အဲ့လိုမျိုးရေးပေးထားတယ်။အဲ့ဒီမှာနောက်သူရဲ့ limitation တွေပါရှိတယ်လေခုနပြောရဲ limitation FLAN T5 has not been tested in real world application လို့ပြောတာသူက real world application နဲ့တော့သူကစမ်းထားမျိုးမရှိသေးဘူးပေါ့နော်ကောင်းညမှာလည်းကောင်းမှာပေါ့နော်နောက် sensitive use တွေရှိတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ဒါသူနဲ့ပတ်သက်တဲ့အချက်လက်တွေအကုန်လုံးဒီမှာပေးထားတာပေါ့အဲ့တော့အဲ့ဒါကြီးကိုကြည့်ပြီးတော့မှဒီပုံမှာကြည့်ပြီးတော့မှကိုယ့်ရဲ့ဟိုကို application မှာသုံးသင့်လားမသုံးသင့်လားဆိုမျိုးကြည့်လို့ရတယ်ပေါ့ဒါတော့နော် model head မှာသွားကြည့်တာတော့သွားကြည့်ရပါနော်โอเคအဲ့တော့အခုပါပြောမလဲဆိုတော့ဒီ model architecture တွေပေါ့နော်အဲ့တော့ရှေ့မှာဒီ model architecture နဲ့ပတ်သက်ပြီးတော့မှာအခြေခံနည်းနည်းလေးသဘောပေါက်အောင်ဆိုရင်မှာဒီ transformer အကြောင်းပြောပြခဲ့ဘူးတယ်ဒီ transformer မှာဟောဟိုအဓိကပါတာပါလဲဆိုတော့မျက်စိနဲ့မြင်မှာတော့ encoder အပိုင်းတို့ decoder အပိုင်းတို့ပါလိုက်မယ်နော်ဒီ encoder အပိုင်းအနေမှာဒီ text တွေဝင်နေပေါ့နော်အဲ့ဒါအနေမှာပြီးတော့ဒီ generate text တွေပြန်လုပ်ပြီးတယ်ပေါ့ကတ်လို့လုပ်ပြီးတယ်ဆိုတာလေးမှတ်မိလိုက်ပေါ့နော်အဲ့ဒါလေးပြောပြပေးမယ်အဲ့တော့ဒီမှာဒီ large language model တွေ LLM တွေဘယ်လို train ထားတယ်လဲနော်အဲ့ဒါတွေကို train ထားတဲ့ပုံစံတွေသိမယ်ဆိုရင်ဒီ model ခုနပြတဲ့ model hub ကနေမှာကိုယ့်ရဲ့ use case ပေါ့ကိုကဘယ်နေရာမှာသုံးပါလဲเนาะအဲ့ဒီပုံမှာမူတူတော့ဘယ်လိုမျိုး model ကအကောင်းဆုံးဖြစ်မလဲဆိုတဲ့မျိုးလဲ choice လုပ်လို့ရတယ်เนาะအဲ့တော့ဟိုဒီမှာနောက်တစ်ခုကဘာလဲဆို pre training လို့ပြောတဲ့ကိစ္စเนาะဒီ pre training တော့ pre လို့ပါထားတာသူကဒါတကယ်တော့ train လုပ်တာပဲเนาะဒီ LLM model တွေကို train လုပ်ပေးတဲ့ကိစ္စမျိုးဒါကိုသူကအခေါ်ဘောတော့ pre train လုပ်တယ်လို့ခေါ်တယ် pre training လို့ခေါ်တယ်ပေါ့เนาะ okay အဲ့တော့ pre train လုပ်မယ်ဆိုရင်သူကဘယ်လို pre train လဲဆိုတဲ့အခါကျတော့ဒီ model ရှိလိုက်မယ်ပေါ့ LLM model ရှိလိုက်မယ်ပေါ့ဟုတ်အဲ့တော့ LLM model ဆိုတာရှေ့တုန်းကလည်းပြောခဲ့ပူတယ်သူကတကယ်တမ်းပြောတော့သူကတင်ချာ model ပြောလို့ရ statistical model လို့လည်းပြောလို့ရတယ်เนาะအာဒီထက်ကိုဝင်လာတဲ့ဒီဝင်လာမဲ့ဒီ text တွေကိုတုံကင်ပြောင်းတယ်လေရှေ့မှာတော့ပြောတယ် text တွေရှိလိုက်မယ် text ကိုတုံကင်ပြောင်းတုံကင်ထဲမှာ embedding layer သွားတယ်အဲ့ဒီပုံစံမျိုးသွားတာအဲ့ဒါအဲ့ဒီဟာဒီတကယ်တမ်းပြဒီ model ရည်တည်เนาะဟို statistical representation လို့ပြောလို့ရတယ်အဲ့လိုပုံစံပြောလို့ရတယ်အဲ့ဒါကြီးဖြစ်လာအောင်အဲ့ဒါကြီး develop ဖြစ်လာအောင်လုပ်ထားတာကကျတော့ဒီ model ရအောင်လုပ်ထားတာကျတော့တကယ်တမ်းတော့ဒီ
text တွေပေါ့ဒီလိုမျိုးစာတွေပေါ့နော်အဲ့ text တွေရှိလာမယ်အဲ့ text တွေကိုသူက user train အားမှာနော်အဲ့ text တွေကနော်အဲ့ဒါအခေါ်ပေါ့နော် text တွေလိုမျိုး data တွေမျိုးကြတာဘယ်လိုခေါ်လဲ unstructured data လို့ခေါ်တယ်နော်ဒါ structured data နဲ့ unstructured data ဆိုတဲ့နေရာနေလာအဲ့အဲ့ text data တွေအများကြီးရှိလာမယ်အဲ့ဒါဒီ gigabyte လောက်သို့မဟုတ် terabyte လောက်နော် petabyte လောက်ထိရှိမယ်လို့ပြောတာအများကြီး data အများကြီးရှိမယ်လို့ပြောတာအဲ့ data တွေကဒီ internet ပေါ်နေမှာရှိတဲ့ text တွေကိုယူပြီးတော့ယူထားတယ်လည်းဖြစ်နိုင်တယ်။နောက်တချို့ဒီ text file တွေပေါ့နော်ကိုယ့်ဟိုစုထားတဲ့ text file တွေလည်းရှိနေတယ်။အဲ့ဒါမျိုးတွေကိုကားဖြစ်ဖြစ်ယူပြီးတော့မှ train ထားရမယ်နော်။အဲ့ဒါတွေယူလိုက်မယ်ပေါ့ယူရ train မယ်လို့ပြောတာ။အဲ့တော့အဲ့ဒါတွေကို train ပေးရမယ်ပေါ့နော်။အဲ့တော့ train နဲ့သူကဘာလုပ်လဲဆိုတဲ့အခါကျတော့ရှိမှလည်းပြောခဲ့တယ် train နဲ့ဆိုတာဒီ machine learning depending မှာသဘောတရားမျိုးပဲဒီ data တွေနဲ့သူ့ရဲ့ training object ပြည့်စုံလုပ်ပေးရတာပေါ့အဲ့တော့အဲ့ဒီလုပ်ရင်းနဲ့သူဘာလုပ်လဲဆိုတော့ခါကျတော့ဒီ model ထဲမှာသူ weight တွေ weight လို့ခေါ်တယ် parameter လို့ခေါ်တယ် weight တို့မို့ parameter လို့ခေါ်တယ်အဲ့ tempo တွေသူ update လုပ်ပေးသွားတာအဲ့နည်းနဲ့သူလုပ်ပေးသွားတာเนาะဒီတိုင်းလုပ်မှာပေါ့နော်ဒီလုပ်မယ်လို့ပြောတာဒါ data ရှိတယ်ဒီ model ရှိတယ်ပေါ့เนาะဒီ data တွေရှိတယ်ဒီ model ရှိတယ်အဲ့ဒါ ਨੇ train ပေးရတယ်ဒါ train လဲဆိုရင်ဘယ်မှာ train လဲဆိုတော့ကျတော့ဒီ compute power အများကြီးလိုတယ်เนาะအဲ့ compute power အများကြီးရဖို့အတွက်ကို CPU တွေမဟုတ်ဘဲနဲ့ GPU လို့ခေါ်တယ်ဒီ computing power ပိုကောင်းတဲ့ GPU လို့ခေါ်တယ် graphic processing unit တွေပါအဲ့ဒါ ਨੇ train ပေးရတယ်လို့ပြောတာเนาะအဲ့ဒီ ਨੇ train ပေးရမှာပေါ့နော်အဲ့လိုမျိုးလုပ်ပေးမှာ Okay အင်တာနက်ကရတဲ့ data တွေဒီ internet ကရတဲ့ text တွေဒီတိုင်းစုထားတဲ့ text တွေအဲ့ဒါတွေပေါ့ယူပြီးတော့မှ train မယ်လို့ပြောတာအဲ့မှာတကူက train mode အတွက်ဆိုရင်ဒီ data တွေရှိတယ်အဲ့ data တွေကိုသူက train တဲ့အခါမှာဒီ language model တကူ train တဲ့အခါမှာတခါတည်းတိုက်ရိုက်ယူသုံးလို့မရဘူးအဲ့ data ကဘာလို့ရလဲ data quality filter ဆိုတာရင်လောက်ရတယ်ဒီတစ်ဆင့်ရင်လောက်ပေးရတယ်အော်အဲ့ data quality filter ဘာလဲဆိုတော့ဟိုတချို့ဒီစာတွေမှာတော့ဒီဘက်လိုက်တဲ့ bias ဖြစ်နေတာမျိုးတွေတို့เนาะနောက်တချို့တွေမှာသူက offensive ဖြစ်တဲ့ word တွေပါနေတာမျိုးတွေတို့เนาะဟို root ဖြစ်တဲ့စကားလုံးတွေပါနေတာမျိုးတွေတို့အဲ့လိုမျိုးစကားလုံးတွေလည်းဖယ်ပေးရတယ် handful contact တွေပေါ့เนาะအဲ့လိုမျိုးတွေဖယ်ပေးရတယ်အဲ့လိုဖယ်လိုက်တဲ့အခါမှာဒီ data set ထဲကနေမှာဒီကိုစုထားတဲ့ data တွေကနေမှာသူကဘယ်လောက်ပဲရနိုင်လဲဆိုတဲ့အခါကျတော့1 to 3%လောက်ပဲเนาะရနိုင်တော့တယ်အများကြီးမရှိတော့နည်းနည်းပဲရတယ်မလို့ပြောတာအဲ့တော့ဒီ LLM တစ်ခုကို train mode အတွက်ဆိုရင် data collect လုပ်မယ်ဆိုရင်အများကြီးဆူထားတော့လည်းပဲဒီလိုမျိုး data quality filter နဲ့စစ်ချလိုက်တဲ့အခါမှာဒီထက်က data 1 to 3%လောက်ပဲသုံးလို့ရအောင်မှာဘာဖြစ်လို့ဆိုတော့ဒီ internet ပေါ်မှာရှိနေတဲ့စာတွေကရှိနေတာရှိနေတာအဲ့ဒါအဲ့ထက်မှာတွေကအဲ့ဒါတွေအကုန်လုံးသွားယူ train လို့အဆင်ပြေခြင်းမပြင်မယ်ပေါ့နော်အဲ့တော့ဟိုအဆင်မပြေတဲ့ဒီ virus ဖြစ်နေတဲ့မျိုးတွေเนาะ hand to contact တွေမျိုးဖယ်ဖို့အတွက်လည်းလိုသေးတယ်အဖယ်လိုက်တဲ့ခါမှာဒီလောက်ပဲကြာမယ်လို့ပြောတာအဲ့တော့ကိုယ့်အကူ train ရနေဆိုရင်เนาะဘလောက်များ collect လုပ်ဖို့အတွက်ဆိုရင်သူကတကယ်တမ်းရမှာ3%လောက်ပဲရမှာအဲ့ဒါเนาะအဲ့တော့ကိုတွက်ကြည့်ဖို့လိုတာပေါ့ဟို train mode model ကို train mode အတွက်ဆိုရင် data ဘလောက်များများလိုလဲအဲ့ဒါများလဲဆိုရင်များများလိုလဲဆိုရင်ဒီ data quality filter နဲ့စစ်ချလိုက်မယ်ဆိုရင်သူကနည်းနည်းပဲကျန်တော့မယ်ဆိုတာလေးသိထားဖို့လိုတယ်ပေါ့အဲ့လိုပြောတာ Okay အဲ့တော့ဟိုသူကတကယ်တမ်းဒီ model ထဲမှာလုပ်လို့သွားတဲ့ပုံစံကရှေ့ကဒီ transformer model မှာပြောခဲ့တယ်တကယ်တမ်းရှိတဲ့စလုံးတွေကเนาะဒီ text တွေရှိတယ်မဟုတ်လားဒီလို text တွေရှိတယ်အဲ့ text တွေဘာဖြစ်ပြောင်းလဲဆိုတော့တုံကန်ဖြစ်ပြောင်းတာအဲ့တော့တီရှိဒီရတီရ37တို့ teacher ဒါမျိုးတို့ဒါမျိုးဟိုတုံကန်နေတဲ့ပြောင်းတာအဲ့ဒါနေမှာဘယ်ဖြစ်ကိုပြန်ပြောင်းလဲဆိုတဲ့အခါကျတော့ embedding နဲ့ကိုရောက်သွားတယ်လို့ပြောတယ်နော်အမ်ဘက်ဒင်းရောက်သွားတဲ့အခါမှာဒီ word တစ်ခုမှာသူက better representation နဲ့သူရဲ့တော့ word ကိုဟိုသူရဲ့အဓိပ္ပာယ်ကိုသူက better representation နဲ့ better တစ်ခုနဲ့သူကဟိုအလုပ်ထားမယ်ပေါ့မှတ်ထားမယ်လို့ပြောတာနော်ကနန်တလွဲမဟုတ်ဘဲဒီထက်မှာရှိရသူရဲ့ meaning အပြည့်စုံမှတ်ထားမယ်ဆိုပုံစံဖြစ်သွားလိမ့်မယ်။ဘာဖြစ်လို့ဆိုတော့ဒီ word တစ်ခုထဲမှာဒီ language ရဲ့တဘာဝအရ word တစ်ခုထဲမှာဒီ word ရဲ့ဒီလိုနော်ဒီလိုရေးထားတဲ့နော်အရာအပြင်တခြား context meaning တွေရှိသေးတယ်နော်ဒီဟာရဲ့အဓိပ္ပာယ်ဒီဒီတော့တီရှိဒီရဲ့အဓိပ္ပာယ်ဒီဒါမို့ teacher ရဲ့အဓိပ္ပာယ်ဒီဘာနဲ့တွဲတဲ့အခါမှာဘယ်လိုမျိုးအဓိပ္ပာယ်ရတယ်ဆိုတာမျိုးအဲ့ဒီ context meaning တွေရှိသေးတယ်အဲ့ဒီ meanings တွေပဲထဲမှာမှတ်လဲဆိုတော့ဒီမှာ better representation မှာမှတ်ထားလို့ပြောတာအဲ့ဒီနဲ့သူကဟော better representation မှာလည်းမှတ်မယ်နောက်ပြီးမှ train တဲ့အခါမှာဒီဟော attention layer ရောက်သွားလိုက်မယ်အဲ့ဒီမှာလည်းသူက train ပြီးတော့မှတ်ထားလိုက်မယ်လို့ပြောတာအဲ့ဒါလေး train ပြီးတော့မှမှတ်ပါเนาะအဲ့လို train ပါပေါ့เนาะအဲ့လိုပြောတာ
Okay အဲ့တော့ရှင်းပါလဲပြောခဲ့ Transformer မှာ तू variance 3မျိုးရှိတယ်เนาะ तू encoder only model ရယ်เนาะ encoder decoder model ရယ်เนาะ decoder only model ဆိုမှာเนาะ3မျိုးရှိတယ်အဲ့ဒီ3မျိုးကเนาะမတူညီတဲ့ objective တွေပုံမှာမူပြီးတော့မတူညီတဲ့ model တွေသုံးရတယ်တချို့ model တွေကเนาะတချို့ text တွေအတွက်ဆိုရင်ဒီ model ကအဆင်ပြေတယ်ဒါမျိုးရှိတယ်ပေါ့နော်အဲ့လိုမျိုးရှိတယ်အဲ့တော့ပထမဆုံးဟို original paper မှာတော့ encoder decoder model သုံးခဲ့တာအဲ့ဒါတော့သူ original မှာတော့သူက translation လုပ်ဖို့အတွက်သုံးတာဒါပေမဲ့အဲ့ဒါကိုတော့တခြား generating လုပ်တဲ့ဒီ text တွေမှာလည်းသုံးလာကြတယ်ပေါ့ Okay အဲ့တော့ပထမဆုံးဒီတော့ encoder only model ပေါ့ encoder only LLM လို့ခေါ်ရအဲ့တော့သူ့နောက်တစ်မျိုးအခေါ်ကဘာခေါ်လဲဆိုတော့ဒီ auto encoding model လို့ခေါ်တယ်နော်တကယ်တော့သူဒီ encoder only ပေါ့ encoder only model ပေါ့နော်အဲ့ဒီ only model အဲ့မှာသူကသူတုံးထားတဲ့အခေါ်လေးဒါမှတ်မှတ်မိလဲပြဿနာမရှိဘူးဒီတိုင်းပဲမြင်မှုလဲဆိုတော့သိထားလိုက်ရတယ် LLM လို့ခေါ်တယ်ပေါ့ masked language modeling လို့ခေါ်တယ်နော်အဲ့တော့ဘာလို့လဲဆိုတော့ဒီထက်မှရှိတဲ့စာကြောင်းရှိတယ်ပေါ့ teacher max နော် the teacher maybe ဒီနေ့မှာ teach ဖြစ်မှာပေါ့နော်အဲ့ဒါကို the teacher teach the student လို့ရှိလိုက်မှာပေါ့အဲ့ဒီစာကြောင်းထဲမှာရှိတဲ့ဒါဘာဖြစ်ပြောင်းလဲဆိုတော့တုံကင်ဖြစ်ပြောင်းတယ်ဒီအရေးတုံကင်ဖြစ်သွားမယ်အဲ့ထက်မှမှာနော်ဒီ random တုံကင်တစ်ခု random တုံကင်တွေသူက max လောက်လိုက်မှာ max ဆိုတော့ဖုံးလိုက်မှာလို့ပြောတာနော်ဖုံးလိုက်ပြီးတော့မှဘာလုပ်မလဲဆိုတော့ဒီ model က train တဲ့အခါမှာသူ့ရဲ့ model ရဲ့ objective ကဒီနားမှာရှိတဲ့နော်ဒီ max လောက်ထားတဲ့နေရာမှာနော်ရှိတဲ့ဒီတုံကင်ကိုသုံးဖို့ word ကိုပြန်ပြီး predict လုပ်ချင်တာနော် predict လုပ်ဖို့အတွက် train ပေးမှာလို့ပြောတာအဲ့ဒါကိုဒါ auto encoding model လို့ခေါ်တယ် encoder only model လို့ခေါ်တယ်နော်အဲ့သူရ training objective ကဒီ max လောက်ထားတဲ့တုံကင်ကို predict လုပ်ဖို့အတွက်နော်အဲ့တော့ဒီနားမှာ max လောက်ထားတာလေးရှိတာ哦အဲ့ဒီ max လောက်ထားနေရပါလဲဆိုတော့ predict လုပ်မှာအဲ့တော့ဒါကိုသိဖို့အတွက်ဆိုရင် तू ကဟောဒီထဲမှာဒါလေးကို predict လုပ်ဖို့အတွက်ဆိုရင်ဟောဘယ်ဟာသိဖို့လိုလဲဆိုတဲ့အခါကျရှေ့က warp တွေရောနောက်က warp တွေရောအဲ့ဒါတွေရောကြည့်ပြီးတော့မှသူကနော်ဒီကြားထဲမှာဘာဖြစ်နေလဲဆိုတာခံမှန်းမယ်ဆိုရင်ဒီလိုင်းအောင်သုံးပါနော်အဲ့ဒါဒီပါလဲဆိုတော့နော် encoder only LLM ခေါ်တယ်နော်အဲ့တော့သူ attention လောက်ရမယ့်ပုံစံကဆိုရင် bidirectional context လို့ခေါ်တယ်နော်ရှေ့ရောနောက်ဘောလို့လောက်ရမယ်ပေါ့နော်အဲ့တော့ model တွေနဲ့သူကဒီကြားထဲမှာရှိတဲ့တစ်ခုကို predict လုပ်ဖို့အတွက်ဆိုရင်သူရဲ့ဒီစာကြောင်းရဲ့ full context ကိုနားလည်ဖို့လိုတယ်ရှေ့ကနော်ဒီရှေ့မှာရှိတဲ့စာလုံးကိုပဲသိအောင်မရအောင်နောက်ကရှိတဲ့စာလုံးတွေပါသိဖို့လိုတယ်လို့ပြောတာအဲ့ပုံစံမျိုးလုပ်တာအဲ့ဒါဒါဘာလို့ဆိုတော့ encoder only model နော်ဒီ auto encoding model လို့ခေါ်တယ်ပေါ့နော်အဲ့တော့ auto encoding model ကိုသုံးတာနော်သူကအခုဒီတိုင်းဆိုရင်သူကရှေ့ရောနောက်ရောသိမှရတာပေါ့နော်သိမှဟိုရတယ်ဆိုရင် model ပေါ့အဲ့တော့ bidirectional context လို့ခေါ်တယ်ရှေ့ရောနောက်ရောနော်သိရတဲ့ကိစ္စမျိုးတွေအတွက်မှအဆင်ပြေတာအဲ့တော့ဘယ်လိုမျိုးလဲဆိုတော့ sentiment analysis ပေါ့နော် sentiment analysis ဆိုတာကကျတော့ဒီရေးထားတဲ့စာကြောင်းပေါ်မှာကြည့်ပြီးတော့မှဒါဒီနော်ဒီ positive sentiment လား negative sentiment လားဆိုမျိုးခွဲခြားမျိုးနော်အဲ့တော့ဒါဒီနောက်တစ်မျိုးပြော sentence classification လောက်တာလို့ပြောလို့ရတယ်နော် sentence classification တစ်မျိုးလို့လည်းပြောလို့ရတယ်အဲ့တော့အဲ့လိုမျိုးအတွက်ဆိုရင်ဒီ auto encoding model သုံးတယ်ပေါ့နော်အဲ့လိုပြောတာ now ဒီတုံကင် level text တွေဖြစ်တဲ့ name entity recognition ပေါ့နော် name entity ရင်ဒါဒီ name လားဆိုတာမျိုးဒါဒီ proper name တခုလားဆိုတာမျိုးသူခွဲခြားပေးတာမျိုးအဲ့လိုမျိုးတွေလို့ now ဒီ word ကပါလဲဆို word classification တော့အဲ့ဒါဒီမှာလည်းဒီ auto encoding model ကိုသုံးတယ်တုံကင် level text လို့ခေါ်တာပေါ့နော်ဒါဒီမှာလည်းသုံးတယ်အဲ့တော့အဲ့ဒီ auto encoding model ဒါမို့နော် encoder only model အသုံးတဲ့ model တွေကတော့ BRD part robota တို့ဆိုတဲ့ model ရှိတယ်အဲ့ဒါတွေသုံးတယ်ပေါ့နော်ဒါတော့ဟိုဟာပေါ့ knowledge base ပြောပြပြီးတဲ့ပုံစံမျိုးပေါ့နော် okay နောက်တစ်ခု auto regressive model ဆိုတာရှိတယ်အဲ့ဒါကကျတော့ decoder only ဒီကိုတော့ only ရအခုမှတော့ဒီကိုလာ only model ရအသုံးများဆုံးပေါ့နော်အဲ့ဒါမျိုးသူ့မှာတုံထားတဲ့ nilan ကိုကျတော့ casual language model နဲ့ clm လို့ခေါ်တယ်ပေါ့နော်သူကဘာလုပ်လဲဆိုတဲ့အခါကျတော့သူက next တုံကင် predict လုပ်တာ
နော်ဘယ်ပေါ်မှာ move ပြီးတော့ shape မှာရှိတဲ့ဒီ token ပေါ်မှာ move ပြီးတော့ next token predict လောက်တာအဲ teacher ဆိုရင်မနောက်ကဟာပါလဲဆိုရင်မ predict လောက်တာဒီဆိုရင်မဒီနောက်ကဟာပါလဲဆိုရင် predict လောက်တာအဲ့ဒီပုံစံမျိုးလောက်တာနော်အဲ့တော့ shape က previous token ပေါ်မှာ move ပြီးတော့မှနောက်လာမယ့် token prediction လောက်ထားတဲ့ပုံစံမျိုးအဲ့လိုမျိုးလုပ်ပြီးတာအဲ့တော့သူ့ရဲ့ objective ကသူကနော် predict next token လောက်ပြီးတော့ the teacher teach ပေါ်ဒီနေရာမှာပါလဲဆိုတော့ teach ကို predict လောက်ပြရမယ်ဆိုတဲ့ပုံစံမျိုးပြောတာနော်အတကူရင်းတိုးပြီးတော့ prediction လုပ်ပြီးသွားတာအဲ့ဒါကတော့ဒီ language model ရဲ့သဘာဝပဲသူကနော်တစ်ခုချင်းတစ်ခုချင်းနော်ဒီ shape မှာလည်း language model လို့ပြောခဲ့တယ်ဒါတစ်ခုချင်းတစ်ခုချင်း predict လုပ်သွားတဲ့ပုံစံမျိုးဒါကိုနောက်တစ်မျိုးခေါ်မှာ full language model လို့ခေါ်တယ်ပေါ့နော်အဲ့ဒါသူကဒီမှာတော့ decoder ပဲပါတယ်ပေါ့ encoder မပါဘူးပေါ့နော်အဲ့လိုမျိုးနော်ဒီကနေမှ language တွေထုတ်ပေးတဲ့ပုံစံမျိုးပေါ့အဲ့တော့သူကကျတော့ရှေ့ရနဲ့မတူတာဆို unidirectional context လို့ခေါ်တယ်။နောက်ကဟာသိကြမလို့ရှေ့ရဟာပဲသိကြလို့ဖြစ်တဲ့အတွက်ရှေ့ရ word ပုံပါပဲ။ရှေ့ရတုံ့ပြန်တဲ့ပုံမှာမူတူရမှာသူက prediction လုပ်ပြီးတဲ့ပုံစံမျိုး။နော်အဲ့ဒါကို auto regressive model သို့မဟုတ် decoder only model လို့ခေါ်တယ်ပေါ့။ Okay နော်။အဲ့တော့ဒီ auto regressive model ကအော်ဘယ်လိုနေရာမှာတုံးလဲဆိုတော့ text generation မှာတုံးတယ် non text တွေ generate လုပ်တဲ့အခါမှာတုံးတယ်နော်တခြားသောဒီတုံးလို့ရတဲ့ဟာလည်းအများကြီးရှိသေးတယ်နော် model size ပုံမှာမူတူတုံးလို့ရတယ်အများကြီးရှိသေးတယ်အဲ့တော့ example ကတော့ဒီ chat gpt လို့ gpt model တော့ bloom model တော့ရှိတယ်အဲ့တော့သူလုံးလို့ရတယ်အများကြီးပဲနော်အဲ့ဒီအခုနောက်ပိုင်းမှာအသုံးအများဆုံး model ပုံစံမျိုးပေါ့ဒီကတော့နော်အဲ့တချို့ larger model တွေပေါ့နော် model အကြီးကြီးတွေကြတော့သူကနော်ဒီ auto regressive model တုံးတာအကြီးကြီးတွေကြတော့သူက zero shot inference ပေါ့ zero shot inference ဆိုတာဒီထဲမှာဘာမှဒီဟောပေါ့ inference learning အနေနဲ့လဲဘာမှထည့်ပေးရမလို့နော်ဒီထဲမှာ example ဘာညမဘာမှထည့်ပေးရမလို့နော် zero shot ပုံစံမျိုးနဲ့နော်အဲ့လိုမျိုးနဲ့ဘာမှထည့်ပေးရမလို့ပဲနဲ့ဒီ instruction ထည့်ပေးရတယ်ပဲကောင်းကောင်းမွန်မွန်ဖြည့်တုပ်ပေးနိုင်တဲ့ပုံစံမျိုးတွေရတယ်အဲ့တော့ larger model တွေပေါ့ကြည့်တဲ့နော်ကြည့်တဲ့ auto regressive model decoder only model တွေอ่ะအဲ့လိုမျိုး zero နော် zero shot inference တွေကောင်းကောင်းလုပ်လို့ရတယ်နော်ဥပမာတော့သူက GPT လို့ Bloom လို့မှရှိတယ်ပေါ့နော် Okay နောက်တစ်ခုကတော့ sequence to sequence model နော်အဲ့တော့ sequence to sequence ကတော့ရှိမှာတော့ဒီ transformer model ကိုသင်တော့ပြောပြခဲ့တဲ့အတိုင်းပဲ sequence to sequence model သူ translation လုပ်တဲ့ကိစ္စမျိုးမှာတုံးတာနောက်သူ့ရဲ့ train လုပ်တဲ့ပုံစံဘာလုပ်လဲဆိုတဲ့အခါကျတော့ဒီမှာသူက span corruption ဆိုတဲ့အနေနဲ့အောင်သုံးတယ်လို့ခေါ်တယ်အဲ့တော့အဲ့ဒီမှာဘာလုပ်လဲဆိုရင်ဒီ input sequence တဲ့အနေမှာ sequence တချို့သူက sequence တချို့နော်တုံကဲမဟုတ်ဘဲနဲ့ sequence တချို့ mask လိုက်လုပ်လိုက်တယ် mask အုပ်လိုက်တယ်နော်အဲ့ mask နေရာမှာဘာစားထိုးလဲဆိုတော့ဒီမှာတုံကဲတစ်ခုနဲ့စားထိုးတယ်အဲ့ဒါကို sentinel တုံကဲလို့ခေါ်တယ်သူဒီမှာ x နဲ့ပြထားတယ် special တုံကဲလေးပေါ့နော်အဲ့တော့ special တုံကဲလေးကသူကတကယ်တမ်းပြောမှာဆိုဒီ bucket ထဲက warp တစ်ခုကိုစားပြုတဲ့တုံကဲမဟုတ်ဘူးသူကတီးတဲ့တုံကဲတစ်ခုဖြစ်သူကဟိုယူလိုက်တယ်ပေါ့နော်ယူလိုက်တယ်အဲ့လိုယူပြီးမှသူ့ရဲ့ objective ကဘာလို့လဲဆိုတော့အဲ့ဒီရှေ့ကဘာစားမလဲဆိုတော့ special တုံကဲစားမယ်နော်ပြီးရင်အဲ့ဒီနားမှာနော်အရင် mask လောက်ထားတဲ့ဟာတွေကဘာလဲဆိုမျိုးပြန်မျိုး prediction လုပ်ပေးမယ်အဲ့ဒီနဲ့သူက trainer train တဲ့တပါဝါနော်ဒါ original transformer ပုံစံပေါ့ transformer မှာ encoder နော် transformer စတော့ပြောတဲ့အခါမှာ encoder decoder ပါတဲ့ပုံစံမျိုးပြောတာနော်အဲ့သူ့ရဲ့ဟာကရှေ့ကနေမှာဒီ sentinel token plus နောက်မှာပါလို့ mask လောက်ထားတဲ့ဟာလေးကိုပြန်ထုတ်ပေးတဲ့ပုံစံမျိုးနဲ့ train ထားတဲ့ပုံစံမျိုးအဲ့ဒါကို sequence to sequence model နော်ဒါလို့ခေါ်တယ်သူကနော် span correction ဆိုတဲ့နည်းလမ်းအောင်သုံးတယ်ပေါ့နော် Okay သူသုံးလို့ရတဲ့ဟာတွေကတော့ဘယ်လိုလဲဆိုတဲ့အခါကျတော့သူ့ရဲ့ use case တွေက translation လုပ်တဲ့အမျိုးဒီ French ကနေမှဒီ Spanish ကို translate လုပ်တာမျိုးလို့နော်နောက် text summarize လုပ်တာမျိုးနော် text ကြီးထည့်ပေးလိုက်တဲ့အဲ summarize ထွက်လာတာမျိုးနော် summarize data ထွက်တာမျိုးနော်နောက် question ပေးလိုက်တဲ့အဖြေထုတ်ပေးတာမျိုးအဲ့တော့အဲ့ဒါကြီးလိုက်တဲ့အခါမှာသူကဘယ်လိုပုံစံလဲဆို sequence to sequence တဲ့သဘောတရား input ကလည်းပဲနော်ဒီ sequence like ပဲ output ကလည်းပဲ sequence like ပဲဆိုတဲ့ပုံစံမျိုးအဲ့လိုထွက်လာတဲ့ပုံစံမျိုးနော်အဲ့တော့ import text ကအပေါ် text ကရှိတဲ့ပုံစံမျိုးအတွက်ဆိုရင်အဲ့လိုမျိုးဆိုရင်ဒါနော်ဟိုဒီ sequence to sequence model သုံးတာပေါ့အဓိကဒီမှာပါလဲဆိုတော့ဒီ T5 တို့နော် example မှာ T5 တို့နော်ဒီ BERT model တို့အဲ့ဒါရှိတယ်ပေါ့ Okay အဲ့တော့ဒီ model သုံးခုကနော်ပြန်ပြီးတော့ model သုံးခုပြန်ပြီးပြောပြမယ်ဆိုရင်သူက
ပထမတစ်ခုကအင်ကုဒါအုံလေးနောက်တစ်ခုကဒီကုဒါအုံလေးနောက်တစ်ခုကအင်ကုဒါဒီကုဒါနှစ်ခုလုံးပါတဲ့နည်းလမ်းเนาะအဲ့တော့အင်ကုဒါအုံလေးမှာသုံးတဲ့နည်းလမ်းကိုဘာခေါ်လဲဆိုတော့ auto encoding လို့လည်းခေါ်တယ် mass language model နည်းကိုသုံးတယ်ပေါ့เนาะအဲ့တော့သူက random max လုပ်ပြီးတော့မှเนาะဒီဟာကိုဘာလို့ပြီးလဲဆိုတဲ့ခါကျတော့ဟို predict လုပ်ပြီးတဲ့ပုံစံမျိုးနဲ့ train ထားတာဒါ train ဒီဟာ train ထားတာပြောเนาะဒါပေမဲ့ use case နဲ့ train ထားတယ်မတူဘူးเนาะအဲ့တော့သူကိုအဓိကသုံးတာတော့ sentence classification တွေเนาะ sentiment analysis တွေမှာသုံးတာဒီ element เนาะဒီ mass language model တွေကိုသုံးတာတော့နောက် decoder only ya auto regressive model လို့ခေါ်တယ် gestural language model နည်းကိုသုံးထားတယ်သူကနော်သူကအတွက်သုံးလဲဆို text generation အတွက်သုံးလဲစလုံးချင်းထုတ်ပေးတဲ့ဟာအတွက်သုံးပေးတယ်ပေါ့နော် now ဒီ sequence to sequence or span correction လို့ခေါ်တယ် encoder decoder နှစ်ခုလုံးပါတဲ့ပုံစံမျိုးပေါ့နော်သူကကြတော့ပါလို့ဆိုတော့နော်ဒီ special token လေးစာထုတ်ပြီးတော့မှနော် sequence ကို schedule token လေးစာထုတ်ပြီးတော့မှထုတ်ပေးတယ်ပေါ့နော်အဲသူသုံးတာတော့ translation တော့နောက်ရှိမှပြောတယ် translation တော့ summarize လုပ်တာမျိုးလို့နောက် question answering တော့သုံးပြီးတယ်ပေါ့ဒါမတူညီတဲ့ပုံစံမျိုးလေးရှိတယ်လို့ပြောတာเนาะဒါလေးနည်းနည်းဟိုမျက်စိထဲမှာနည်းနည်းလေးဟိုမြင်ဘူးသွားဆိုတော့ရပါတယ်ဒီ logic မှတ်ထားစရာလည်းမလိုပါဘူးเนาะ okay ဒီမှာ model နှစ်မျိုးရှိတယ်ပေါ့နော်ဒါ B ကဒီ bad model ကသူကအတိပ parameter size ကနော်တော့တန်း130ပဲရှိတယ်ဒါ blue model သူက model ကတော့အများကြီးတယ်186 billion ရှိတယ်နော်အဲ့တော့တကယ်လို့များ model ကကြီးတယ်ဆိုရင် larger model ဖြစ်တယ်ဆိုရင် media bloom ဆိုတဲ့ model ရှိတယ်ပေါ့နော်အဲ့တော့အဲ့ဒီ model ကကြီးတယ်အဲ့ဒီ model ကြီးပြီးတော့သူကသူ bar architecture နဲ့ပဲလောက်တာလောက်တာခုနပြောတဲ့ encoder only ဖြစ်ဖြစ် decoder only ဖြစ်ဖြစ်နော်ဘာပဲဖြစ်ဖြစ်နော်အဲ့လို model ကြီးရဆိုတော့ဒီ text တွေမှာတော့လောက်တဲ့အခါမှာပို့တိုင်းမှာတော့ပို့ကောင်းတာပေါ့နော် inconnas learning တို့ training တို့ထပ်ပြီးတော့မှ fine tune လောက်တာမျိုးလို့မလုပ်เสียမလို့ပဲနဲ့ကိုသူက model ကြီးကြီးဖြစ်လေလေကြီးလေလေကြီးလေဆိုတော့သူ parameter များတာ哦 parameter များတာဖြစ်တဲ့အတွက်သူက language understanding ကများထားတာဖြစ်တဲ့အတွက်ဟောဒီ inconnas learning တွေဒီ training တွေဒီ fine tuning တွေလုပ်เสียမလို့ပဲနဲ့ကိုသူရဲ့ performance ကကောင်းနေပြီသားလို့ပြောလို့ရတယ် okay အဲ့တော့တဘောကသူက model ကြီးလေလေကောင်းလေလေလို့ပြောလို့ရတယ်အဲ့ဒါကြောင့်မို့ဒီမှာဒီ model မှာဆိုရင်သူက parameter 340နောက်ပိုင်းက GPT-2 မှာ1.5 billion ရှိလာတယ် GPT-3 မှာ195 billion ရှိလာတယ်เนาะဒီ PLM ban မှာကျတော့540 billion ရှိလာတဖြည်းဖြည်းနဲ့ဒီ model ရဲ့ size ကကြီးလာတယ်ပေါ့เนาะအဲ့တော့ဒီ model size ကဒီ time ပေါ်မှာမူတည်ရမှာနောက်နှစ်ရောက်လေလေ model size ကြီးကြီးရလေဖြစ်လာတယ် model size ကြီးလာခြင်းအကြောင်းရင်းကဘာကြောင့်လဲဆိုတဲ့အခါကျတော့ဒီ transformer architecture လည်းရလာတယ်နောက်ပြီးတော့မှ data set ကလည်းအများကြီးရလာတယ် data set internet အဓိကတော့ပြောမယ်ဆို internet မြန်လာတာလည်းပါပါဘောနော်အဲဒါကြောင့် data set တွေအများကြီး collect လုပ်လို့ရလာတယ်နောက်ပြီးတော့ဒီ AI community လည်းဖွံ့ဖြိုးလာတာဖြစ်တဲ့အတွက် data set တွေလည်းဟိုအမျိုးမျိုးနော်ဒီ create လောက်ကြာမျိုးရှိမယ်ပေါ့အဲ့ဒီကနေမှ data set တွေအမျိုးမျိုးရလာလဲပါမယ်ပေါ့နော်နောက်ပိုင်းမှာ compute resource တွေGPU သုံးလို့လာနိုင်တာလည်းပါမယ်ပေါ့ GPU ကောင်းကောင်းတွေသုံးလာနိုင်တာအဲ့ဒါလည်းပါမှာဖြစ်တဲ့အတွက်နောက်ပိုင်းမှာ model size တွေကြီးတဲ့ကြီးလာတာပေါ့အဲ့တော့ကောင်းပါတယ်နော် okay အဲ့တော့နောက်ပိုင်းမှာဗာလဲဆိုတော့ဒီဟိုအရင်က computer chip တွေရဲ့ size ကဒီဘယ်နှစ်နှစ်ကြာလဲမသိဘူးသူကဆဘွားနဲ့တိုးကြီးရယ်ဆိုတော့ဒီ Moore's law ဆိုတာရှိတယ်အဲ့ဒီပုံစံမျိုးပဲဒီlanguage model ရဲ့ size ကလည်းပဲသူရဲ့ Moore's law တစ်ခုရှိလာတယ်ပေါ့နှစ်တစ်နှစ်လောက်မှာဆိုရင်သူရဲ့ size ကဘယ်လောက်ကြီးလာမယ်ဆိုတာမျိုးเนาะရှိလာတယ်ပေါ့နော်အဲ့တော့နောက်ပိုင်းမှာ model တွေက size တွေကြီးလာတယ်သူရဲ့ model ရဲ့ parameter size တွေက trillion နဲ့ကြီးဖြစ်လာတယ်ဟိုတလောကမှာဒီ Facebook တို့ကနေမှာဒီသူရဲ့ open source model တွေ launch လုပ်လိုက်တယ်အဲ့မှာ trillion နဲ့ရှိတဲ့ parameter တွေပါတယ်လို့ပြောတာမျိုးရှိတယ်ပေါ့နော် okay okay အဲ့တော့ model ကြီးကြီးတွေကို train ဖို့လိုလာတယ်ပေါ့နော် model ကြီးကြီးတွေ train ဖို့ကိုယ့်ရဲ့ test တွေအတွက်ကောင်းကောင်းရကျင်နေဆိုရင် model ကြီးကြီးရဖို့လိုလာတယ်ဒါပေမဲ့ model ကြီးကြီးတွေရဖို့အတွက်လည်းသူ့မှာဟို challenges တွေရှိတယ်အားဟိုပါတော့သူ့ရဲ့ကန့်သက်ချက်တွေရှိတယ်ပေါ့အဲကန့်သက်ချက်ကတော့ physical limitation ကတော့ပါလဲဆိုရင်ဒီဟို compute power ပေါ့ compute power ကတိုးလာတာမှန်နေဆိုပေမဲ့အဲ့ဒီခါတွေကဈေးကြီးအောင်မန်းနော်ထင်သလောက်ဈေးမချို့ပေါ့နော် GPU ရဲ့ဈေးတွေကသူကဒေါ်လာဟိုတောင်းဝန်းနိုင်နေပါရှိတယ်ပေါ့အဲ့တော့အဲ့ဒါကြီးလည်းသူ့ရဲ့တော့ limit အဖြစ် challenge အဖြစ်ရှိနေတယ်ပေါ့နော်အဲ့တော့ဘာလို့အဓိက challenge ကတော့ဘာလဲဆို computational challenge ပေါ့အဲ့
အဲ့တော့ဟို train တဲ့အခါမှာတွေ့ရလေရှိတာသူကတော့ဒီ error တွေ့ရလေရှိတယ် CUDA out of memory ဆိုရယ်တွေ့ရလေရှိတယ် train mode အတွက်ဆိုရင်ဒီခုနပြခဲ့တဲ့ဒီ model ဆိုတာ parameter အများကြီးရှိတယ်billion နဲ့ချီတဲ့ parameter အများကြီးရှိတယ်အဲ့တော့အဲ့မှာအဲ့ဒီ billion နဲ့ချီတဲ့ parameter တွေနော်သူ့ရဲ့ size ကိုတွက်တဲ့ကိစ္စပြီးတော့ထပ်ပြောပြမယ်အဲ့လောက်ရှိတဲ့ parameter တွေ billion နဲ့ရှိတဲ့ parameter ရှိတာဖြစ်တဲ့အတွက်ဒီ model ရဲ့ size ကကြီးတယ်အဲ့ model ကို train mode အတွက်ဘယ်ပေါ်တင်မလဲဆိုရင်သူက CPU ပေါ်တင်မယ်ပေါ့ CPU ပေါ်တင်မယ်ဆိုရင်သူကဘယ်ပေါ်ရင်ရောက် RAM ပေါ်ရောက်ပါတယ်เนาะအဲ့တော့ RAM ပေါ်တင်တဲ့အခါမှာတင်သူကဒီ CUDA out of memory ဆိုရယ်เนาะဒီ error မျိုးရနိုင်တယ်လို့ပြောတာเนาะ model ကိုလုပ်ရင်ပဲဖြစ်ဖြစ် model ကို train ရင်ပဲဖြစ်ဖြစ်ဒီ error မျိုးကတွေ့ရနိုင်တယ်လို့ပြောတာအဲ့တော့ဒီမှာဘာလဲဆိုတော့ဒီ CUDA ဆိုတာဘာဖြစ်လဲဆိုတော့ Compute Unified Device Architecture လို့သူကအဓိပ္ပာယ်ဆီဝအဲ့တော့ CUDA ဆိုတာရှိတယ်အဲ့တော့ तू ကဘာလဲဆိုတော့ဟို NVIDIA ဘာတွေရှိတယ် graphic card တွေရှိတယ်เนาะအဲ့ graphic card တွေကိုသုံးဖို့အတွက်ကို library function file တွေကိုစုထားတဲ့အဲ့ဒါကို CUDA လို့ခေါ်တယ်အဲ့ဒီ CUDA ကိုเนาะဒီ CUDA ကိုဟို deep learning train ဖို့အတွက် framework တွေဖြစ်တယ်အဓိက framework တွေဖြစ်တယ်ဒီ PyTorch Core TensorFlow ကိုအသုံးလို့ရတယ်အဲ့ဒီ framework တွေကဒီတကယ်လို့များ NVIDIA GPU ကိုသုံးမယ်ဆိုရင်ဒီ CUDA library လိုတယ်ပေါ့အဲ့ CUDA library သုံးမယ်ဆိုရင်သူကဒီတကယ်တမ်း deep learning machine learning trainer ဆိုတာတကယ်တမ်းပြောမယ်ဆိုရင်သူကဟိုမြောက်ရတာ multiplication တော့မြောက်လုပ်ပါလားအဲ့တော့မြောက်တဲ့အခါမှာလည်းသူကတစ်လုံးတစ်ခုတည်းမဟုတ်ဘဲ matrix light တွေမြောက်တာ matrix light ဆိုတော့သူကတကယ်တမ်းမြောက် matrix မြောက်တယ်ဆိုတာဟော matrix tan နဲ့ tan နဲ့မြောက်တာဖြစ်တဲ့အတွက် parallel လုပ်ပါလားအဲ့တော့ matrix multiplication ကိုเนาะဟိုရဖို့အတွက်ဆိုရင်ဒီ CUDA library ကိုသုံးပြီးတော့မှဒီ NVIDIA ဒီ GPU ကိုသုံးပြီးတော့မှလောက်ရလေးရှိတယ်အဲ့တော့အခု LLM model တွေက size ကြီးတာဖြစ်တဲ့အတွက်အဲ့ဒီ model တွေကိုပြောတဲ့ GPU ပေါ်တင်တဲ့အခါမှာ size ကြီးတာဖြစ်တဲ့အတွက်တစ်ခါတည်းမှာဘာဖြစ်သွားလဲဆိုတော့ out of memory error မျိုးတွေ့ရနိုင်တယ်လို့ပြောတာ။ဘာဖြစ်လို့လဲဆိုတော့ဒီခုရှေ့မှာမြင်ခဲ့တဲ့အတိုင်းပဲဒီ LLM model တွေကသူကเนาะသူကဒီ model ရဲ့ parameter တွေကများတာဖြစ်တဲ့တည်းသူရဲ့ size ကကြီးတယ်ပေါ့နော်။အဲ့တော့သူ store လုပ်ဖို့ train လုပ်ဖို့တော့သူက size ကများများလိုတယ်။เนาะအဲ့တော့ပထမဆုံး challenge ကတော့ဒီเนาะဒီ computation ရဲ့ challenge ပေါ့เนาะဒီ compute power လိုအပ်တဲ့ဟာလေးပေါ့ဟုတ်နော်ဒီလိုမျိုးရှိတယ်ပေါ့ Okay အဲ့တော့ဒီ model တစ်ခုမှာဘယ်လောက် compute power လိုတယ်လဲဆိုတာမျိုးကြည့်ကြည့်ရအောင်နော်အဲ့တော့1 parameter 1 parameter ကိုသူ့ရဲ့ပုံမှန်အရဆိုတော့4 byte ရှိတယ်32 bit floating point number ပေါ့1 parameter ဆို parameter ဆိုတော့ weight ကိုပြောတာအဲ့တော့ဒီ machine learning လုပ်တဲ့လူတွေကတော့ဒီ weight ဆိုတာသိလိုက်မယ်နော်ဒီ weight တစ်ခုပေါ့နော်ဒီမှာရှိတဲ့ weight တစ်ခုဝင်လာတဲ့ feature ကိုတော့ weight နဲ့မြောက်ပြီးတော့မှ bias နဲ့ power ဆိုမျိုးလုပ်ပေးတာနော်အဲ့ဒါမှာအဲ့ဒီကနေမှ weight နဲ့မြောက် bias နဲ့ power အဆင့်ဆင့်သွားပြီးတော့မှသူကအဖြေထုတ်ပေးတာပေါ့အဲ့ဒီအဖြေကနော်အဲ့ထွက်လာတဲ့အဖြေရှိမယ်ပေါ့အဲ့ဒီအဖြေနဲ့တကယ်ရှိတဲ့တန်ဖိုးနဲ့ကြာခြံသာပြီးတော့ပြန်ပြီးတော့ backward ပြန်လာတယ်ပေါ့နော်အဲ့ဒါကို backward ပြန်လာတော့ back propagation လို့ခေါ်တယ်ပေါ့ဒါ machine learning dilemma တော့ဟာလေးပြန်ပြောပြပေးတာနော်အဲ့လို back propagation လာတယ်အဲ့ဒါကို Varney နဲ့လုပ်လဲဆိုတော့ calculus ကဒါ derivative ဆိုတဲ့နည်းလမ်းသုံးပြီးတော့မှသူကဒီ weight တန်ဖိုးလေးတွေသူကจูนလုပ်ပေးတာအမျိုးမျိုး changes လုပ်ပေးတာပေါ့အဲ့ဒီနည်းလုပ်ပေးတာအဲ့တော့အဲ့ weight ဒီအများကြီးဒီထဲမှာပါတယ်ဒီဟို LLM model ထဲမှာအများကြီးပါတယ်နော်အဲ့တော့အဲ့ဒီ parameter ဘာလို့ဟို1 billion parameter ဆိုတော့ weight bound ဒီ1 billion ပါတယ်လို့ပြောတာနော်အဲ့တော့အဲ့ဒီ1 parameter မှာကိုသူ့ရဲ့ size ကဘယ်လောက်ရှိလဲ32 bit floating point ရှိတယ်နော်32 bit ဆိုတော့4 byte ရှိတယ်ပေါ့နော်32 bit ဆိုတော့4 byte ရှိတယ်အဲ့တော့1 billion parameter ဆိုရင်သူက data ဘယ်လောက်ရှိမလဲ 4 gigabyte ရှိလိုက်မယ်နော်အဲ့တော့ compute သူကဘာလို့ဆိုတော့ computer နေမှာ real number တစ်ခုကိုသူကမှတ်ထားမယ်ဆိုရင်32 bit floating point number နဲ့မှတ်ထားတာဖြစ်တဲ့အတွက်သူကဒီ weight တစ်ခုရဲ့ size ဒီ32 bit ရှိလိုက်မယ်လို့ပြောတာအဲ့တော့1 billion parameter ရှိတဲ့ model ဒီ 4 gigabyte ရှိလိုက်မယ်
လို့ပြောလို့ရတယ်โอเคเนาะဒါပေမဲ့ trade ဒါကဒီ model ရဲ့ weight တစ်သက်ပဲရှိသေးတာเนาะ model ရဲ့ weight ပဲရှိသေးတာအဲ့တော့1 billion parameter က4 gigabyte ရှိမယ်နော်1 billion parameter ဆို4 gigabyte ရှိမယ်ဒါပေမဲ့ train mode အတွက်ဆိုရင် तू ကအဲ့ဒီ parameter လည်းမဟုတ်ဘူး तू မှာတခြားသောတန်ဖိုးလေးတွေလိုသေးတယ် train တဲ့အခါမှာ तू ကဒီ optimizer တစ်ခုသုံးရတယ်ပေါ့နော်အဲ့ဒါ machine learning deep learning မှာတော့ပြောဘူးလေ Adam optimizer လို့ခေါ်တယ်နော်အဲ့ Adam optimizer မှာ तू က state နှစ်ခုပါတယ်လို့ပြောတယ်အဲ့ Adam မှာ state နှစ်ခုပါတယ်ဖြစ်တဲ့ तू က plus 8 byte ထပ်တိုးတယ်8 byte ထပ်တိုးတယ် now gradient တွေ့ရတာရှိတယ် gradient ဆိုတော့သူရဲ့ derivative တန်ဖိုးလေးရှာတာပေါ့နော် gradient တွေ့တဲ့အတွက်သူက4 byte ထပ်ပေါင်းပေးရတယ် now အဲ့ဒါနေရတဲ့တန်ဖိုးလေးကို activation value တွေပဲပြထည့်ပေးရတာရှိတယ်နော် activation value တို့ now ဟို temporary memory ပေါ့နော် temp memory လေးရှိလိုက်မယ်ယာယီတင်ထားလို့ရှိလိုက်မယ်အဲ့အတွက်ကလည်းသူကနော်အဲ sorry 8 byte လောက်ရှိဦးမယ်နော်အဲ့တော့သူက train mode အတွက်ဆိုရင်ဒီ4 byte အပြင်သူက8 16ဒါနဲ့ဆို4 4 byte ဆိုတဲ့ခါကျတော့သူကနော်ဟိုရှိမယ်ပေါ့20 extra byte လောက်ထပ်လို့ဦးမယ်နော် parameter တခုကိုသူက extra byte train mode အတွက်ဆိုရင်ဒီ optimize လုပ်ဖို့ attempt တို့ now gradient တွက်ဖို့အတွက်တို့ now activation value တွေထည့်ဖို့အတွက်ကိုလိုလိုက်မယ်เนาะအဲ့တော့ train mode ကျတော့ပိုထဲမှာများများထပ်လို့မယ်လို့ပြောတာเนาะအဲ့တော့1 billion parameter model အတွက်ဆိုရင်သူက 4 gigabyte เนาะဒီ RAM လိုလိုက်မယ် memory လိုတာ 4 gigabyte လိုလိုက်မယ်ဒါက store လုပ်ဖို့အတွက်ပဲတင်ထားဖို့အတွက်ပဲရှိသေးတယ် store လုပ်ဖို့ပဲရှိသေးတယ် train mode အတွက်ဆိုရင်သူကသူ့ရဲ့ဘယ်နှစလဲဆိုတော့6ဆလောက်ရှိသွားလိမ့်မယ်နော် 6 time လောက်ရှိသွားလိမ့်မယ်6 4 4 24 24လောက်ထိလုံမယ်ပေါ့နော် 24 GB လောက်ထိလုံမယ်နော် GPU RAM ပေါ့နော် GPU RAM အလောက်ထပ်လုံမယ်အဲ့တော့ဒါက model က1 billion parameter ဆိုတော့အရင်ကြီးတောင်ကြီးတာမဟုတ်သေးဘူးအဲ့အတွက်ကိုသူက26 GB လို့ဆိုတော့26 GB ဆိုတော့အခုဒီကိုယ့်ရဲ့ consumer computer ပေါ့နော်အခုလေးအခုလက်ရှိသုံးတဲ့ computer တွေတော့မှသူကဒီလောက် RAM မများဘူးပေါ့နော် maybe 8 gig 16 gig တို့နော်အဲ့လောက်ပဲရှိမှာပေါ့နော်အဲ့တော့ဒါ train mode အတွက်ကိုတော်တော်လေးမလွယ်ဘူးလို့ပြောလို့ရတယ်ဒီကိုယ့်ရဲ့ computer မှာဆိုရင်နော်စိတ်မလွယ်လောက်လို့ပြောလို့ရတယ် okay အဲ့တော့အဲ့လိုမလွယ်တာဖြစ်တဲ့အတွက်သူကဘာလုပ်လဲဆိုတဲ့အခါကျတော့ quantization ဆိုတဲ့နည်းလမ်းရှိတယ်အဲ့နည်းနဲ့သူကဟောဟိုသူရဲ့ဒီ memory လိုအပ်ချက်ကို short ချလို့ရတယ် quantization ဆိုရင်ဒီလဲအဲ့တော့သူအဓိကလောက်တာတပါလို့ဆိုတော့ဒီဟိုအမှတ်ထားမဲ့ဂဏန်းတစ်ခုရဲ့ precision ကို short မှာနော်သူ32 bit နဲ့ခုနကပြော32 bit floating point number နဲ့မှတ်တာဖြစ်တဲ့အတွက်ဂဏန်းတစ်ခုကိုပေါ်ပြမယ်ဆိုရင်သူကဟိုဂဏန်းတစ်ခုဒီ32 bit နဲ့ပေါ်ပြလို့ရနိုင်တယ်ပေါ့အဲ့လိုပေါ်ပြနိုင်တယ်အဲ့တော့အဲ့32 bit ကိုသူကနော် 32 bit မသုံးမဲနဲ့နော် bit နည်းနည်းပဲသုံးမှာပေါ့ maybe 16 bit လောက်ပဲသုံးမှာပေါ့အဲ့တော့ဒီကဏန်းကအရင်တော့မတိကြတော့ဘူးပေါ့နော်ဒသမနောက်မှာဒသမနောက်နေရာအရင်ကြီးမများတော့ဘူးအဲ့ဒီနည်းနဲ့ short ချလိုက်လို့တော့ရတယ်အဲ့ဒါကို quantization နည်းလမ်းလောက်တယ်လို့ခေါ်တယ်နော်ပုံမှန်ဒီ FP floating point 32မှာဆိုရင်တော့သူရဲ့ဒီကဏန်းတစ်ခုက minus 3 into 10 power minus 10 power 38ကနေမှာ plus နော် 3 into 10 power 38နော် 3e 38ဆိုအဲ့လောက်ကြာ range ရှိလိုက်မယ်လို့ပြောတာသူရဲ့ range ကနော်ဒီလောက်ရှိလိုက်မယ်ပေါ့အဲ့တော့အဲ့ဒါကနေမှဒါကဏ္ဍတစ်လုံးကိုယူရ32 bit 4 byte တောင်ယူရတယ်အဲ့4 byte ယူထားတာမျိုးမဟုတ် short မယ်ပေါ့နော်4 byte မယူစေချင်ပဲမယူဘဲနဲ့သူကနော် 16 bit ပဲယူမယ်ပေါ့ 16 bit ဆိုရင်သူက4 byte မဟုတ်တော့ဘဲနဲ့8 bit 8 bit ဆိုတော့ 16 ဟိုပေါ့ 2 byte ပဲကုန်တော့မယ်ပေါ့အဲ့ဒါမျိုးနဲ့ယူလိုက်လို့ရတယ်အဲ့ဒါ floating point system လို့လည်းခေါ်တယ်နောက်တစ်မျိုးကနော် default system လို့လည်းခေါ်တယ်အဲ့ဒီနဲ့ယူလို့ရတယ်အဲ့ဒါ16 bit လို့ခေါ်မယ်ဒီမူရင်းတက်ဆိုင်သူက precision ကတစ်ဝက်လောက်ရောက်သွားမှာပေါ့ half precision လို့ခေါ်တယ်အဲ့ဒါပြီးတော့နောက်ရှိသေးတယ်နော်ဒါတဲ့ precision နည်းကျင်တယ်ဆိုရင်ဒီ ind နော် integer 8ဆိုလည်းယူလို့ရသေးတယ် 8 bit integer နဲ့ယူလို့ရသေးတယ်နော်အဲ့တော့ဒီရှိတဲ့ဂဏန်းကိုသူက
ဟိုအရင်ကတော့32 bit floating point နဲ့ precision တိရယူထားတာဟိုအဲ့ဒါဟိုဘာလုပ်လဲဆိုတော့ခါကျတော့အခု16 bit ပဲထားမယ်ဆိုရင်သူကပြန်ပြီးတော့ scaling factor တစ်ခုနဲ့သူကဟိုတွက်ပေးရမှာပေါ့တွက်ပြီးတော့မှအဲ့တန်ဖိုးယူထားမယ်ဆိုတော့ယူလို့ရတယ်နော်ပုံမှန် default parameter တွေကတော့နော် default အဖြစ်တော့ parameter တွေကိုဒီ weight တန်ဖိုးတွေကိုတော့ဒီ floating point 32နဲ့ပဲ FV ဒီ floating point 32နဲ့ပဲသူက store လုပ်ထားတာတင်ထားတာပေါ့နော်အဲ့တော့အဲ့ဒါကိုဟိုဟာ precision ကို short memory လိုအပ်ချက်ကို short ချင်တာ short ချင်တာပေါ့နော် short မယ်အဲ့တော့ FE 16တော့နော် BFLOP 16ကတော့တုံးလို့ရတယ်ပေါ့အဲ့ဒါဥပမာပြမယ်ပေါ့နော်ဆိုတော့သူကဒီ pi ဆိုတဲ့ကနန်းပေါ့နော်ဒီ pi က3.14ဆိုတဲ့ကနန်းပေါ့သူကဒီ computer ထဲမှာ store လုပ်မယ်ဆိုရင်ဒီကတကယ်တမ်းဒီကနန်းကတကယ် real value နော် 3.1415 926265ဆိုတဲ့ဒီကနန်းရှိတယ်အဲ့ဒါကို32 bit နဲ့ floating point 32 bit နဲ့သူက store လုပ်မယ်ဆိုရင်သူကဒီ floating point မှာဆိုရင်ဒီ100ဒါ sine bit လို့ခေါ်တယ်ဒါကကြတော့ exponent bit လို့ခေါ်တယ်8 bit သုံးတယ်ဒါကကြ fraction လို့ခေါ်တယ်အဲ့23 bit သုံးထားတယ်အဲ့ဒါကို fraction သုံး mantissa သုံးပေါ့ significant လို့လည်းခေါ်တယ်ပေါ့အဲ့လိုမျိုးပြောတာနော်အဲ့တော့ဒါကတကယ် real တန်ဖိုးကိုနော် decimal ကနန်းနဲ့ real value အနေနဲ့ decimal ကနန်းနဲ့နော် decimal 16လုံးလောက်တည်ရအတိအကျပြလိုက်တဲ့ခါမှာဒီလိုရတယ်ဒါပေမဲ့အဲ့ဒီတန်ဖိုးကိုတကယ်လို့ floating point နဲ့မှာ F32 နဲ့တွားရသိမ်းထားမယ်ဆိုရင် share sin bit sin bit ဖြစ်တဲ့အတွက်ဒါ0ဆိုရင် plus ကိုပြောတာ1ဆိုရင် minus ကိုပြောတာအဲ့တော့ဒါဒီ0ဆိုရင် plus ပဲဖြစ်မယ်ဒါ exponent bit ဆိုတာဒါဒီသူ့ရဲ့တန်ဖိုးပေါ့နော်အဲ့ဒါရှိလိုက်မယ်ပေါ့ဒါ fraction တန်ဖိုးပေါ့အဲ့ဒါရှိလိုက်မယ်ပေါ့နော်အဲ့ဒီအဲ့ဒါကိုတကယ် store လုပ်တဲ့အခါကျတော့ဒီကနန်းရလိုက်မယ် floating point 32နဲ့ store လုပ်တဲ့အခါမှာဒီကနန်းရမယ်အဲ့တော့အဲ့ဒီကနန်းဟာဒီတကယ်တော့ဒီကနန်းအစစ်မဟုတ်ဘူးเนาะပြောမလို့ precision အတိအကျမဟုတ်ဘူးဒါပေမဲ့တော်တော်လေးအတိအကျလို့ပြောလို့ရတယ်ဒီ floating point 32နဲ့တုံထားမယ်ဆိုရင်ပြောတာเนาะအဲ floating point တကယ် decimal ကနန်းအနေမှာ floating point ပြောင်းမယ်ဆိုတော့သူကเนาะသူကနန်းရဲ့အတိအကျ loss တော့နည်းနည်းရရှိမယ်ဒါပေမဲ့เนาะတော်တော်လေးတော့အတိအကျလို့ပြောလို့ရတယ်ဘယ်လောက် ठी မှန်မလဲဆိုတော့92 dt man နိုင်မယ်နဲ့ဒီ dt man နဲ့เนาะဒီနောက်ကစပြီးတော့မမှန်တော့အဲ့လိုဖြစ်သွားမယ်ဒါအောက်ကတကယ်စစ်တာအပေါ်ကเนาะဒီကွန်ပျူတာထဲမှာပတ်ထားတဲ့ပုံစံမျိုးပြောတာအဲ့ဒါမူရင်းဒီ fv 32နဲ့လောက်တာအဲ့ဒါကိုတဝက် short တဲ့ဒီသူ့တဝက် short တဲ့ပုံစံပေါ့เนาะတဝက် short တဲ့ပုံစံကြတော့ဟိုလောက်မှာဟို16 bit နဲ့တုံးမယ်ပေါ့2 byte memory ပဲထားမယ်ပေါ့နော်အဲ့တော့ဒီမှာတော့ FE32 တုံးထားတယ်နော်ဒီမှာ FE16 တုံးမယ်အဲ့တော့ FE16 တုံးတဲ့အခါမှာဒီ100ကနော် 1 bit က sin bit တုံးမယ်ဒီ5 bit ကို exponent ဖြစ်သားမယ် fraction ကို10 bit ပဲထားလိုက်မယ်လို့ပြောတာအဲ့တော့သူ့ရဲ့ size ကတော့ကျုံသွားမယ်ဒါပေမဲ့ဒီ pi ကိုကိုစားပြုတဲ့ကနန်းက3.1406.0625ဆိုတဲ့ကနန်းပဲဖြစ်သွားလိုက်မယ်အဲ့တော့သူ့ရဲ့ precision ကဒါနဲ့ဆိုင်သူ့လော precision ဖြစ်တော့မကြတိတ်မမှန်တော့လို့ပြောလို့ရတယ်နော်ဒါပေမဲ့ဒီလောက်ကလည်းလက်ခံလို့ရသေးတယ်လို့ပြောလို့ရဒီကနန်းနဲ့လက်ခံလို့ရသေးတယ်တွေ့ထားတဲ့တန်မိုးတွေကိုအဲ့လိုလက်ခံလို့ရသေးတယ်ပေါ့နော်အဲ့ဒါနီလန်တစ်မျိုးပေါ့နော် FE 16လို့ခေါ်တယ်အဲ့တော့တကယ်တမ်းသုံးတာကြတော့ဒီ BFLOP 16ဆိုတာသုံးတာခုနကဒီ FV 16ကိုမသုံးဘူးဒီ VFLOW 16ဆိုတာသုံးတာအဲ့ဒါနီလန်တစ်မျိုးเนาะဘယ်ကနေဖန်တီးလဲဆိုတော့ Google ကနေဖန်တီးတယ်Google ကနေဖန်တီးတယ်Google ရဲ့เนาะဒီ B ကဘာလဲ brain ကိုပြောတာ Google brain ဆိုတဲ့ဒီဟာ Google မှာ research group တစ်ခုရှိတယ် Google brain ကနေဖန်တီးတဲ့အမျိုးเนาะသူက brain floating point format လို့ခေါ်တယ်เนาะအဲ့တော့ပုံမှန် FV 32နဲ့တုန်းကကျတော့4 byte သုံးထားတယ်အဲ့ဒါကိုအခုဒီမှာ2 byte ဖြစ်သုံးတဲ့အခါမှာသူကဘာလုပ်လဲဆိုတဲ့ခါကျတော့ခုရှိဒီမှာလည်းမဟုတ်ဘူးဒီမှာတော့ဒီမှာ FE 16မှာတော့ကျတော့ exponent 5 bit နော် fraction 10 bit ထားတဲ့နေရာမှာသူက exponent ကိုသူက8 bit အဖြစ်ယူတယ် fraction က7 bit ပဲယူထားတယ်နော်အဲ့တော့ဒါ sin bit ကတော့ 1 bit ယူထားတယ်အဲ့ပုံစံနဲ့လုပ်ထားတာနော်အဲ့လိုလုပ်လိုက်တဲ့ခါမှာဒါသူ့မှာတော့သူ့ရဲ့အကြောင်းပြချက်တွေတော့ရှိတယ်ဗျာဒီအကြောင်းပြချက်အသေးစိတ်တွေမှာပြောတော့ပေါ့နော်အဲ့လိုမျိုးလုပ်ထားတာဖြစ်တဲ့အတွက်သူကဒီရှိက FV 16 deck ကိုသူကပို့ထည့်ပို့ကောင်းတယ်လို့ပြောလို့ရတယ်เนาะပို့ထိမ့်မှသူရဲ့ precision ကိုပို့ထည့်ဟိုထိန်းထိန်းထားတယ်လို့ပြောလို့ရတယ်
เนาะเนเน่ปูแท้ precision ปูปูมากเลยเนาะပြောလို့ရတယ်အဲ့တော့ဒေချာတာတော့ဒီဟာတဲ့ sign သူကဟို4 5ကနေမှ2 byte ကိုသွားတာဖြစ်တဲ့အတွက်သူ့ရဲ့ memory ကတော့လျော့သွားတယ်နော် safe memory ဖြစ်သွားတယ်အဲ့ဒါအပြင်သူက model ရဲ့ performance ပါတက်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတဲ့အခါကျတော့သူပြောတာပေါ့နော်ဒါဒီ vflow system နဲ့ calculation လုပ်တဲ့အခါမှာပိုထဲမှာ calculate လုပ်တဲ့အခါမှာပိုထဲမြန်တယ်လို့ပြောလို့ရတယ်ပိုမြန်တာဖြစ်တဲ့အတွက် model ရဲ့ performance နဲ့ပိုကောင်းလာလို့ပြောလို့ရတယ်ပေါ့အဲ့တော့သူကဒီ FV632ကို4 byte ကိုသူကဘာလို့ထား truncate လို့ထားဖြတ်ထားတယ်ပေါ့ဖြတ်ပြီးလို့ထားတဲ့ပုံစံမျိုးလို့ပြောတာအဲ့ဒီနေလောက်ထားတာအဲ့တော့ဒီဒီကနေ့ပြောမှာဆိုဒီ B flow system ကသူတို့အပြောပေါ့နော်အပြောကဘာပြောလဲဆိုတော့ဒီ floating point 32နဲ့ floating point 16နဲ့အဲ့နှစ်ခုကိုပေါင်းစပ်ထားတယ်လို့ပြောလို့ရ hybrid of floating point 32 FV32 နဲ့ floating point FV16 ကိုပေါင်းထားလို့ပြောလို့ရတယ်အဲ့တော့အဲ့ဒီမူရင်းရှိတဲ့ဟာကိုသူကဟောဒီအဲပိုးပိုင်းရှိတာကို2 byte ရဖြစ်အောင်ပြောင်းပေးနိုင်တဲ့နည်းလမ်းလို့ပြောလို့ရတယ်နော် B flow system လို့ခေါ်တယ်အဲ့ဒီနည်းလမ်းကိုသူကအခုပေါ်တဲ့ဒီ GPU တွေ Nvidia GPU တွေမှာလည်း support လုပ်ပေးထားတယ်เนาะ support လုပ်ထားတယ်အဲ့တော့တော်တော်များများဒီ LLM model တွေကနောက်ပိုင်းမှာဒီ FV32 နဲ့ trainer မျိုးမဟုတ်တော့ဘဲနဲ့ဒီ Bflow system နဲ့ပဲ train ကြတော့တယ်အဲ့တော့သူကဘာဖြစ်လဲ train တဲ့အခါမှာ memory usage ကတော့ညော့သွားတယ်ပေါ့အဲ့နည်းနဲ့လောက်ကြတယ်ဒါ quantization နည်းကိုတော်ပြီမှာလောက်တာပေါ့နော်အဲ့ဒီနည်းနဲ့လုပ်ရင်လည်းပဲသူရဲ့ model ရဲ့ performance တွေကအရင်ကြီးမူရင်း FV32 နဲ့တဲ့လောက်ကြီးတော့မကောင်းလာမယ်မဆိုးလောက်လို့ပြောလို့ရတယ်ပေါ့နော်ဒါ quantization လောက်တဲ့နည်းလမ်းအဓိကတော့ဟိုဒီကနန်းနေရှုပ်ရှုပ်တူတွေမှတ်ရတာခက်နေတယ်ဆိုရင်ဘာလို့လဲဆိုတော့အခါကျတော့4 byte ကနေမှနော်2 byte ရအောင်ပြောင်းတဲ့ပုံစံမျိုး2 byte precision ရအောင်လုပ်တဲ့ပုံစံမျိုးဒါ quantization လောက်တဲ့လို့ခေါ်တယ်အဲ့မှာသုံးတဲ့နည်းလမ်း bflow system လို့မှတ်ထားဆိုရပြီပေါ့နော်โอเคနော်โอเคနောက်တစ်ခုဒီကတော့တကယ်တမ်းပြောမယ်ဆိုရင်ဒါဟို integer 8 bit ကိုသုံးတာပါတကယ်တမ်းသုံးလို့တော့အဆင်မပြေပါဘူးเนาะသူဒါပဲဒီတိုင်းပြထားပါဒါတော့ဒီ FE32 ကနေမှာ IND 8ကိုပြောင်းတော့ပေါ့เนาะဒီရှေ့က sign bit ဒီဟာကြ refresh နည်းနည်းယူတာအဲ့တော့သူ့ရဲ့ precision block တိကျတော့ကြာတော့လဲပိုင်က3.14ကနေမှာဒီမှာဒီ integer ကြီးလာမယ်ဆိုပိုင်ရဲ့တန်ဖိုး3ထိဖြစ်သွားတယ်အဲ့တော့သူ့ရဲ့ precision တော်တော်လေးအဆင်မပြေဘူးအနေထားမျိုးဖြစ်သွားပြီ precision ရန်နေသွားတာပေါ့နော်အဲ့တော့ဒီကတော့တကယ်တော့သုံးလို့အဆင်မပြေလာပါဘူးပြောမှာပေါ့အဲ့ quantization နဲ့ပတ်သက်ပြီးရ summary မှာသူက FV32 FV16 အခုတကယ်သုံးမဲ့ Bflow 16ဆိုတာရှိတယ်နောက် integer နောက် int 8ဆိုတာရှိတယ်အဲ့တော့ဒီမှာသုံးတဲ့နော် bit က32 bit 16 bit 8 bit ရှိတယ်ပေါ့နော်ညမှာသုံးတဲ့ exponent block fraction block နောက်ခုနပြောတဲ့ဒီရှေ့ကပါလေဒီ sign bit လေးရှိတယ်ပေါ့ sign bit ကတော့1 bit ပဲသုံးတာပဲနော် exponent နော်ဒီ fraction ဒါလေးသူရဲ့ဟိုလေးပြပေးတာပေါ့နော်အဲ့ဒီမှာလိုအပ်တဲ့ RAM ဟိုပါပေါ့နော်ဒီတစ်ခု store လုပ်မယ်ဆိုရင်လိုအပ်တဲ့ပမာဏဘလောက်လဲ4 byte ရှိတယ်2 byte ရှိတယ်2 byte ရှိတယ်အဲ့လိုမျိုးရှိတယ်ပေါ့နော်အဲ့လိုမျိုးပြောတာအဲ့မှာ FLAN T5 အခုပြောနေတယ်ရှေ့မှာခြေရ site မှာလည်းပြခဲ့အဲဒီ programming server မှာပြ FLAN T5 ဆိုလဲဒီ virtual system နဲ့ train ထားတာနော်အဲ့တော့တကယ်တော့ပြောမယ်ဆိုရင်ဒီ FP32 ကနေမှာ floating point 32ကနေမှာနော် B flop 16ကိုပြောင်းမဲ့ calculation ပုံစံမျိုးတော့ရှိတယ်ပေါ့เนาะဒီကတော့သူကဒီထက်မှဒီသင်ခန်းစာထဲမှာမပါဘူးเนาะပြောင်းနေတာရှိဒါပေမဲ့အဲ့ဒီပြောင်းထားတာဖြစ်တဲ့အတွက် memory လျော့ပြီးလျော့သွားတယ်လို့ပြောလို့ရတယ်เนาะ train တဲ့အခါမှာပိုထဲမှာပိုအဆင်ပြေလာတယ်ပေါ့အဲ့တော့ train ဖို့ရော store လုပ်ဖို့အတွက်ကလိုအပ်တဲ့เนาะ memory နည်းသွားတယ်အဲ့တော့ဒီ32 bit floating point precision ကောင်းတဲ့32 bit floating point number နေမှာ lower precision speed ပုံစံမျိုးပြောင်းပေးတာမျိုးပေါ်တယ်ပေါ်လို့ရတယ်ပြောလို့ရတယ်အဲ့တော့ဒီ train တဲ့အခါမှာ bflow 16ပုံစံမျိုးနဲ့ trainer မျိုးပါခေါ်တာ quantization aware training လို့ခေါ်တယ် AUT လို့ခေါ်တယ်အဲ့ train ရင်းနဲ့သူကသူ့ရဲ့ scaling factor ပေါ့နော်ဒီမှာ train လုပ်ရင်းနဲ့ scaling factor သူကသူ learn လုပ်သွားလို့ပြောတယ်နော်အဲ့ဒါတော့ beyond scope beyond the scope ပေါ့နော်ဒီသင်ခန်းစာမှာပါပေါ့နော်အဲ့တော့အခုသုံးနေရတော့ဒီ quantization မှာတော့ bflow system ကိုပဲသုံးကြတယ်เนาะအဲ့တော့အခုသုံးတဲ့ဒီ
programming framework တွေပေါ့နော် deep learning framework တွေဖြစ်တဲ့ PyTorch တွေ TensorFlow တွေအကုန်လုံးကဒီ quantization aware training ကို support ပေးတယ်နော်တက်လို့ရတယ်အဲ့ဒါကြီးကဒီသင်္ကန်းနောက်တစ်ပတ်လောက်မှာဖြစ်မယ်လေနောက်အဲ့သင်္ကန်းစာကျမလာလိုက်မယ်သူရဲ့ဟိုပါပေါ့နော်ဒီ quantization နည်းနဲ့ train တဲ့ပုံစံမျိုးလေးလာလိုက်မယ်ပေါ့နော်အဲ့ train နဲ့ train ပြီးတော့မှသူကဘာနဲ့ train တင်ထားလဲဆိုတော့ B flow system နဲ့တင်ထားမယ်ပေါ့အဲ့လိုပြောတာအဲ့တော့ full precision model မှာဆိုရင်သူက 4 GB လို့မယ်သူရဲ့ store လုပ်ဖို့အတွက်ဆိုရင်အဲ့ဒါကို 16-bit quantized model နဲ့လုပ်လိုက်မယ်ဆိုရင် B flow ဖြစ်ဖြစ်နော် flow 16နဲ့ဖြစ်ဖြစ်သုံးလိုက်မယ်ဆိုရင်တော့သူက 50% နော် save ဖြစ်သွားလိုက်မယ်ဒါဆိုရင်သူကလည်း50%ပို့တဲ့ save ဖြစ်သွားမယ်လို့ပြောတာဒါတော့တကယ်အသုံးတော့မရှိပါဘူးเนาะဒါမဲ့တခုရှိတာသူကဟို model size တွေလာသူကပြောပြတာเนาะသူ့ရဲ့ model ရဲ့ဒီ parameter ရေအတွက်ကတော့အတူတူပဲเนาะဟုတ်လား parameter တွေကို size short လိုက်တာပဲပြောတာเนาะ1အကုန်လုံးက1 billion parameter ရှိတာပဲရှိလိုက်မယ်နော်1 billion parameter ကိုသူက quantization နည်းနဲ့လုပ်မယ်ဆိုရင် quantize လုပ်လိုက်မယ်ဆိုရင်သူဒီသူရဲ့ဟို store လုပ်တဲ့ဟာဒီ 2 GB ပဲရှိမယ်လို့ပြောတာဒီမှာတော့ full precision နဲ့ဆိုရင် 4 GB ရှိမယ်လို့ပြောတာโอเคအဲ့တော့တကယ်တမ်း model တွေကဟိုအခုသုံးတဲ့ model တွေက million parameter တွေလည်းရှိတယ် trillion parameter လည်းရှိတယ်နော်1 billion parameter ဆိုတော့ဒီလောက်လေးပဲအသေးသေးလေးပဲလို့ပြောလို့ရတာနောက်တချို့ model တွေဆိုရင် 175နော်ဘီလီယံပါရာမီတာမော်ဒယ်ရှိမယ်500တိရှိလိုက်မယ်အဲ့တော့ဒီလောက်မော်ဒယ်ဆိုရင်တော့မှသူကလိုအပ်တဲ့ RAM ကနော် GPU RAM ကနော် 6200GB လို့မယ်နော် full precision အတွက်ဆိုရင်ပြောတာနော်နော် full precision အတွက်လည်းအဲ့လောက်ဆိုတဲ့အခါကျတဝက်ညော့မယ်ဆိုရင်ဒါ6200အနီးမှာညော့မယ်ဆိုရင်များအောင်ပါပဲနော် quantization နဲ့သွားမယ်ဆိုရင်ဒါလည်းအများအောင်ပါပဲအဲ့တော့တော်တော်တော့ဒီ compute power constraint ဖြစ်နေနော်အဲ့ဒါကြီးရဖို့အတွက်ဆိုရင်တော့တော်တော်များများပတ်စံကုန်လိုက်မယ်လို့ပြောလို့ရတယ်အဲ့တော့ model တွေကကြီးနေတဲ့အခါမှာသူကဒီ GPU တစ်ခုတည်းနဲ့တွားပြီးတော့မှ GPU ခုနဲ့ train လို့မရတာဖြစ်နိုင်တယ်ဖြစ်နေနိုင်တယ်အဲ့တော့ GPU အများကြီးပုံမှာသူကခွဲပြီးတော့တင်တယ်လို့နေလန်လည်းရှိတယ်နော်အဲ့တော့ဘာလို့လဲဆိုတော့ဒီ model ကိုဒီ multiple GPU ပုံမှာတင်ပြီးတော့မှ train ပြရမျိုးရှိနိုင်တယ်နော်အဲ့တော့ GPU ဟိုရာနဲ့ချီလိုတာမျိုးလည်းရှိနိုင်တယ်ပေါ့နော်ဒါမျိုးလည်းရှိနိုင်တယ်ပေါ့ Okay TTO ဗမေးတင်ညာရှိသေးလဲဒါနော်โอเคโอเคနောက်တစ်ခုကပါလဲဆိုတော့ efficient multi GPU compute strategy ဆိုတဲ့အလေးပြောပြပေးမယ်။အဲ့တော့ single GPU နဲ့ train လို့မရတယ်ဆိုရင်သူက multiple GPU ပေါ်မှာ train နဲ့ဆိုတဲ့ကိစ္စမျိုးလေ။အဲ့တော့ DR ကဟိုသူ့ရဲ့သင်္ကန်းစာမှာလည်းသူက optional လို့ပြောတယ်။ဒါမသိလည်းပြဿနာမရှိဘူး။အဲ့တော့ဒီထက်ကပြောတဲ့ဟာကတော့ဒီတိုင်းပဲဟို serious နဲ့မနာနားမထောင်လည်းပြဿနာမရှိဘူးလို့ပြောတယ်နော်။အဲ့ဒါလေးပြောပြပေးမယ်နော်။အဲ့တော့တချို့ model က single GPU နဲ့ကြံသူကရန်ကြီးနေတယ်ပေါ့ကြီးနေတယ်မျိုးเนาะရှိနေနိုင်တယ်တချို့ဒီ model ကကြတော့ single GPU နဲ့သူကဘာဖြစ်လဲဆိုတော့ခါကြတော့တော့ fit ရတယ် fit ဖြစ်တယ်ဆိုပေါ့เนาะ single GPU မှာတင်သူကအဆင်ပြေတာမျိုးရှိနိုင်တယ်เนาะဒါမဲ့ train တဲ့အခါမှာမြန်အောင်လို့ multiple GPU ကိုတုံးပြီးတော့မှ train ရတယ်ရှိနေနိုင်တယ်နော် model ကဒီ GPU နဲ့တော့သူကဟိုဖြစ်တဲ့ဒီ single GPU ပေါ်မှာတင်သူကလုံလောက်တယ်ဒါပေမဲ့ train တဲ့အခါမှာ
เอาเทรนเนี่ยอาการตัวเทรนเนี่ยดีด้าดีดีด้าอันย้ายอยู่เทไลเนาะทุบไลเปลี่ยนลงในปုံสันไม่รู้ว่าเราเอออันย้ายแคลคูเลชั่นย้ายลงมาဖြစ်တယ်တပြိုင်တည်းများများလောက်လို့ရအောင်มัลติเบ GPU 3เนี่ยဆိုရင်เนาะปูเทมมาเนาะเทรนนี่มาสปีดอัพလောက်တာအများကြီးရှိနိုင်တယ်အဲ့တော့တည်ကြတာတော့ GPU လိုတယ်လို့ပြောကြတယ် GPU တစ်ခုတည်းမကလိုတယ်အများကြီးလိုတယ်လို့ပြောကြတယ်အဲ့တော့เนาะဒီ distributed เนาะ compute လိုတယ်လို့ပြောတာအဲ့တော့ပထမနီးလန်းကပါလဲဆိုရင်သူကဒီတကယ်လို့များကိုယ့်ရဲ့ model ဒီ single GPU ပေါ်မှာသူက fit ဖြစ်တယ်ဆိုရင် single GPU ပေါ်မှာပဲဟိုထားလို့ရတယ်ဆိုရင်အဲ့တော့အနေထားနှစ်မျိုးရှိနေတယ်ပြောတာကိုယ့်ရဲ့ model ဒီရန်ကြီးလို့နဲ့ဆိုရင် single GPU ပေါ်မှာသူကမဆန့်ဘူးအဲ့ဒီ model ကိုခွဲပြီးမှတခြား GPU တွေမှာသွားတင်ရမယ်အနေထားမျိုးရှိနေတယ်နောက်တစ်မျိုးကကိုယ့်ရဲ့ဒီ LLM model ကအရင်မကြည့်ဘူး GPU ပေါ်မှာနောက် fit ဖြစ်တယ်ဆိုရင်ရတယ်အဲ့တော့အခုပြောမယ့်ပုံစံကပါလဲဆိုတော့ single GPU ပုံမှာ fit ဖြစ်တဲ့ကိစ္စမျိုးဆိုရင် multiple GPU သုံးပြီးတော့မှပုံမြန်အောင်လုပ်မယ်နေနေအောင်ပြောချင်ပြောပြချင်တာအဲ့တော့ GPU ဒီမှာ GPU နော်0 to 3ရှိရှိရ4ခုရှိတယ်ပေါ့အဲ့တော့အဲ့4ခုပုံမှာဒီ LLM model က fit ဖြစ်တယ်ဒီ model ကိုပဲဒီ4ခုပုံမှာတင်မှာကိုယ့်ရဲ့ model ရှိရခုနကပြော Fluentify model ရှိတယ်ပေါ့အဲ့ model 4ခု model ကိုတော့ copy ပွားပြီးတော့မှဒီ GPU တော့လေးခုပုံမှာတင်မယ်လို့ပြောတာအဲ့လိုမျိုးပြောချင်တာအဲ့ဒါပြီးတော့မှအဲ့ဒီလေးခုပေါ့ GPU လေးခုပေါ့သူကဒီ model တင်ပြီးတော့အဲ့ model တဲ့ကို data ထည့်ပြီးတော့မှ train ပါလေအဲ့တော့ data လောက်တာနေမှာ data ထည့်ပြီးတော့မှ data ကိုသူက batch လိုက်ပေါ့နော် batch ဒီခွဲပြီးတော့မှ batch ဒီခွဲပြီးတော့မှဒီ model လေးခုပေါ့တင်ပေးမယ်လို့ပြောတာအဲ့တော့ဒီ data တွေကိုသူကmultiple GPU ပေါ်မှာသူက distribute လုပ်ပြီးမှာထားပေးမယ်လို့ပြော data ကိုပဲเนาะဒီ model ကတော့သူကအကုန်လုံးပေါ်မှာဒီ identical model က GPU လေးခုလောက်မှာရှိပဲလို့ပြောတာเนาะအဲ့ပြီးရင်အဲ့ဒါကိုဘာလို့လဲ forward path backward path နဲ့ forward propagation backward propagation နဲ့ဒါ forward backward path လုပ်တယ်ဆိုတာ train နေလို့ပြောတာဒီ train ပြရလို့ပြောတာเนาะ train ပြရအဲ့လိုကိုလုပ်မယ်ပေါ့တစ်ခုချင်း train မယ်ပေါ့ train ပြီးတော့အဲ့ဒါဒီရတဲ့ train ထားတဲ့เนาะရတဲ့ result တွေကိုပေါင်းပေးမယ်เนาะ combine လုပ်ပေးမယ်အဲ့ဒီပေါင်းတာဒါ synchronous gradient လုပ်တယ်လို့ခေါ်တယ်နော် synchronous gradient လုပ်တယ်ဆိုတာဒီ error set တွေကိုပေါင်းပေးမယ်ပြီးတော့မှအဲ့ဒီ model လေးခုလုံးဆိုတော့ပြန်ပြီးတော့မှ update လုပ်မယ်ပေါ့အဲ့ဒီနဲ့ train တာနော်အဲ့တော့ပုံမြန်တယ်ပေါ့ train တဲ့အခါမှာပုံထဲမှာမြန်သွားရဆိုပုံစံမျိုးပြောတာအဲ့ဒါနော် distributed data parallel လို့ခေါ်တယ်နော် DTP လို့ခေါ်တယ်အဲ့တော့အဲ့ DTP မှာဆိုရင် तू ကဒီ single GPU ပေါ်မှာ तू ကဘာလဲဆိုတဲ့အခါကျတော့နော်သူ့ရဲ့ parameter weight တန်မှုတွေရောနောက် train တဲ့အခါမှာလိုအပ်တဲ့ gradient တန်မှုတွေเนาะ train တဲ့အခါမှာ gradient တန်မှုတွေလိုတော့ gradient တန်မှုတွေနောက်ပြီးတော့ optimizer เนาะ optimizer add-on optimizer တော့ဗောအဲ့ optimizer state တွေရောအဲ့ဒါတွေကဒီ model ဒီ GPU တစ်ခုပေါ်မှာသူက fit ဖြစ်ရမယ် fit ဖြစ်ရမယ်ဆိုတော့တော့ဆန့်ရမယ်လို့ပြောတာเนาะအကုန်လုံး single GPU မှာဆန့်မှာရမယ်လို့ပြောတာအဲ့လိုမျိုးဆန့်တယ်ဆိုရင်တော့ဒီပုံစံနဲ့သုံးပြီးတော့မှ train လို့ရတယ်เนาะ distributed data parallel ဆိုပုံစံနဲ့ train လို့ရတယ်လို့ပြောတာโอเคနောက်တစ်ခုကကြတော့ဒီ fully sharded data parallel ဆိုရဲပုံစံရှိတယ်အဲ့ဒါ FSDP လို့ခေါ်ရဲဒါခေါ်ဖို့ပြောတာပေါ့နော်သူကတော့ဒီနီးလန်းအောင်ဒီ0ဆိုတဲ့ paper ကနေမှာသူကအဲ့ဒီကနေ motivation ရတယ်လို့ပြောတယ်နော်အဲ့တော့အရှိကောက်က0 redundancy optimizer လို့ခေါ်ဒါခေါ်ဖို့ပြောတာပေါ့နော်အဲ့တော့သူကဒီမှာခုနကတော့ကကြတော့ဒီ model ကြီးကသူက overlap ဖြစ်နေတယ်ဒီ model ကြီးကိုဒီမှာတွားယူတော့မှာနော်ဒီ၄နေရာမှာတွားယူထားရတာဖြစ်တဲ့အတွက်ဒီ model ရဲ့ data model ကြီးတွေကသူက redundant ဖြစ်နေဒီမှာလည်းရှိရဒီမှာလည်းရှိရဒီမှာလည်းရှိနေတဲ့ပုံစံဖြစ်နေတယ်။ waste ဖြစ်တယ်လို့ပြောတာအဲ့ဒီပုံစံဖြစ်နေ။အခုအဲ့လိုမလုပ်ချင်ဘူးသူက model ကိုသူကအပိုင်း၄ပိုင်းလုံး model တစ်ခုလုံးကြီးကိုသူကအပိုင်းပိုင်းပြီးတော့မှဒီ GPU တွေမှာအညီမျှခွဲတင်နေတဲ့ပုံစံမျိုးလုပ်ချင်တာ။အဲ့လိုမျိုးကိုသူကသူ့အခေါ်ကတော့နော် zero data overlap လို့ခေါ်တယ်။ဟမ်အဲ့တော့ zero data overlap နဲ့ data overlap မဖြစ်ဘူးထက်နေရမရှိဘူးပေါ့နော်ဒီ multiple GPU ပေါ်မှာသွားပြီး run ကျင်တာအဲ့လိုမျိုး run ကျင်တာနော်အဲ့တော့ဒီ model က single GPU ပေါ်မှာ fit မဖြစ်ဘူးဆိုရင် model ကအရင်ကြီးလို့နေဆိုရင်အခုပြောတဲ့ FSTP ဆိုရင်နည်းလမ်းကိုသုံးရမယ်လို့ပြောတာနော်အဲ့တော့ရှေ့မှာပြခဲ့တဲ့ဒီ model မှာသူ parameter ပါတယ်သူရဲ့ weight ပါတယ်နောက် abdam optimizer ပါတယ် gradient ပါတယ်နောက် temporary variable ဆိုတာပါတယ်လို့ပြောတာအဲ့တော့ဒီမှာပါရာမီတာအတွက်ဆိုရင်ဒီ FE32 မှာဆိုရင်သူက4 byte ရှိတယ်เนาะ now optimizer state ဆို8 byte ထပ်တူပါတယ်4 byte 2 byte ဒါမျိုးပြောခဲ့တာလေ
နော်အဲ့တော့ပါရာမီတာကအတော့4 by ရှိရယ်ဆိုရင်သူ့အတွက်ပါရာမီတာအဲ့ဒီပါရာမီတာအတွက်လိုအပ်တဲ့တခြားနော်ဒီ optimizer တို့ gradient တို့အဲ့တန်ဘူတွေအတွက်အဲ့ဒါတွေအတွက်လိုအပ်တဲ့နော် data တွေထားဖို့အတွက်ကို extra byte နော် 20 extra byte ထပ်လို့ဒီရယ်နော်အပူ byte 20ထပ်လို့ဒီရယ်လို့ပြောတာနော် okay အဲ့တော့အဲ့ဒါတွေက train တဲ့အခါမှာလိုတာဒီဓာတွေကဒီ parameter ကဒီ parameter အပြင်ဒီတန်ဖိုးတွေပေါ့နော် optimizer တန်ဖိုးတွေ gradient တန်ဖိုးတွေအဲ့တန်ဖိုးတွေက train တဲ့အခါမှာလိုတာအဲ့လိုတဲ့ဟာတွေကိုသူကဘာလို့ channel ဆိုတဲ့အခါကျတော့နော်အဲ့ဒါတွေကိုသူကဒီ GPU လိုမှာဖြန့်လျက်ထားကြတယ်နော်ဒီမှာအခုဒါပါပြထားလဲဆိုတဲ့အခါသူရဲ့နော်ဟိုပုံလေးနဲ့ပြထားတာဒီအပြာရောင်လေးက parameter ရဲ့နော်ပါတဲ့ပမာဏအပြာရောင် parameter တမဝိတ်ကိုပြောတာဒါ gradient ဒီ parameter နဲ့ gradient size ကသိမများအောင် optimal state ကကျတော့သူက optimizer state ကကျတော့များတယ်ဒီမှာနော်နည်းနည်းပုံများတယ်ပေါ့အဲ့လိုမျိုးတွေ့ရတယ်โอเคအဲ့ဒါတွေကို GPU ဒီမှာသုံးခုရှိရဆိုပါတော့ဒါဒီအမြင်ပြပေးရပါမယ်အဲ့ GPU သုံးခုမှာသွားပြီးတော့မှသူကဘာလုပ်လဲဆိုတော့အညီများသွားပြီးတော့တော့ခွဲတယ်မှာအဲ့ဒါကိုဘာခေါ်လဲ distribute လုပ်တယ်လို့ခေါ်တယ်เนาะ now sharding လုပ်တယ်လို့ခေါ်တယ်အဲသူကဒီ sharding ဆိုတဲ့ဟောဟာတာ AWS ဘက်မှာနှိစက်တယ်ဆိုရင်သူကဟို reship ဆိုတဲ့ဒီဟာလားမသိဘူးအဲ service လားမသိအဲ့ဒီမှာပါတယ်เนาะဒါအခေါ်ဒီ AWS ဘက်ကတိမဲ့လူတွေနည်းနည်းပြောပြပေးရအဲ့ sharding ဆိုတဲ့အညီလားเนาะดาวบาอปายๆนี่ควยไปแล้วถ้าเลยเปล่าล่ะเออดีมาดีหาวอปายนี่ปายไปแล้วมาแชปลงไปแล้วมาดี GPU บอตินไปไล่ได้เลยเปล่าล่ะเนาะโอเคไอ้มาตัวนีแลนตรงမျိုးชื่อเลยเปล่าเลยเนาะเออปรมานีแลนบาเลยส่วนปรมานีแลนมาส่วนตัวบาเลยส่วนออปติไมเซอร์สเตทตัวเว้ยตัวควยปูล่ะဒီအစိမ်းအောင် optimizer state နော်မြင်လားမသိနော်ဒီအစိမ်းအောင်က optimizer state ဒီဟာကဒီလိမ်မော်ရောင်လေးက gradient ဒီဟာကကျတော့ parameter နော်အဲ့တော့ပထမနီးလန်းမှာနော်ဒီပထမနီးလန်းမှာ state wise လို့ခေါ်တာပေါ့နော်အဲ့ဒီနီးလန်းမှာတော့ဒီ GPU ပေါ်မှာဘာခွဲပို့လဲဆိုတဲ့အခါကျတော့ဒီအစိမ်းအောင်ဖြစ်တဲ့ဒီ optimizer state တွေပဲ OS ဆို optimizer state ကိုပြောတာ OS ဆိုတော့ optimizer state ကိုပြောတာအဲ့ optimizer state တွေကိုပဲသူက GPU တွေမှာခွဲလို့ပို့ပေးတာအဲ့တော့အဲ့တော့ memory ရဲ့ usage နည်းနည်းကျသွားတယ်နော်သူ overlap မဖြစ်တော့ဘူးပေါ့ရင်တော့ကျတော့ဘာလုပ်ထားလဲဆိုဒီ GPU တစ်ခုပေါ်မှာဆိုရင်သူကဒီ optimizer state တွေရော gradient တန်ဖိုးတွေရောအကုန်လုံးကအညီအမျှခွဲပြီးတော့အညီအမျှဟိုပါပေါ့နော် identical တင်ထားတာပြောမစမ်း replicate လုပ်ပြီးတော့တင်ထားတာနော်နောက်တစ်မျိုးက redundant ဖြစ်နေလို့ပြောတာဒါတွေကအထက်နေဒီမှာလည်းရှိရဒီမှာလည်းရှိရဒီမှာလည်းရှိရပြောတာအခုကအဲ့လိုမျိုးမဟုတ်ဘူးအဲ့ဒါဒီ GPU တို့ကခွဲပြီးတော့မှပါလို့ရှင်းတာဆိုတော့ခွဲပြီးတော့မှထားပေးခြင်းအဲ့လိုမျိုးလုပ်ခြင်းတာ GPU မှာဒီ demo တွေတစ်ခုချင်းနော်ထပ်တာမရှိဘဲနဲ့ခွဲထားပေးခြင်းလို့ပြောတာအဲ့လိုလုပ်ခြင်းတာအဲ့ဒါကဒီပထမဆက်မှာ optimal state တွေခွဲပေးတယ်တဲ့ optimizer state ကိုခွဲပြီးတယ်ဒုတိယဆက်မှာကျတော့ optimizer state ကို gradient ကိုသူကဘာလုပ်ပြီးလဲဆိုခွဲပြီးတယ်အဲဒါကြောင့်ဒီမှာဒီနေရာလေးမှာနော်မြင်ရလားမသိဒီမှာနော်ဒီဒါလေးဒီ optimizer state တွေမကောက်ဒီ gradient တန်ဖိုးပါသူကခွဲ GPU တွေမှာခွဲပို့ပေးလိုက်တာဖြစ်သွားမယ်ဒါပေမဲ့ဒီမှာတော့ဒီဟာတော့မခွဲရသေးတာဖြစ်တဲ့အတွက် DGP မှာ DGP မှာ GPU သုံးခုလုံးမှာသူကနော်အခုဒီ parameter state တွေကအတူတူသွားရှိနေတယ်ဒါပေမဲ့ zero stage 3အဆင့်မှာကျတော့အဲ့သုံးခုလုံး parameter gradient optimizer state ကိုတော့ခွဲပြလိုက်တယ်နော်အဲ့လိုမျိုးဖြစ်သွားတယ်အ GPU များများခွဲသုံးလေနော်ဒီ memory ကိုလည်းခွဲဝင်ပြီးသုံးထားတဲ့ပုံစံမျိုးဖြစ်လေအဲ့ဒီပုံစံမျိုးဖြစ်သွားမယ်ပေါ့နော်ဒီနည်းနဲ့လောက်တာပေါ့ဒါတကယ်လို့များကိုယ့်ရဲ့ model က size ကြီးတယ် GPU မှာနော် fit မဖြစ်ဘူး GPU တစ်ခုထဲမှာ fit မဖြစ်ဘူးဆိုရင်သူအဲ့ဒါကိုသူကရှိတဲ့ parameter တွေရော gradient တန်ဖိုးတွေရော optimizer state တွေရောသူခွဲပြီးမှအညီအမျှပို့ပေးတဲ့ပုံစံမျိုးပြောတာနော်အဲ့ဒါကိုပါခေါ်တယ် shading လို့ခေါ်တယ်လို့ပြောတာနော်အခေါ်ကိုပြောပြတာပါနော်โอเคဒါရှိရဒီ DDP နော် distributed data parallel ဆိုတဲ့ပုံစံမျိုး data လောက်တာနေ data ယူရမှာသူက model ကဒီပုံမှာနော် identical model ကဒီ GPU လေးပုံမှာသွားပြီးမှလေးကောင်ရှိနေတယ်အဲ့တော့ဒီဟာနော်လေးကောင် redundant ဖြစ်နေတယ်ပေါ့အပူကြီးရှိနေလို့ပြောတာအဲ့လိုမျိုးနဲ့ရှိတာပေါ့နော်အခုဒီ distributed data ဒါကခုန DDP ပဲနော်အဲ့တော့ GPU ပေါ်မှာအခုရှိတယ်ခုနပြတဲ့ဒါ
ပါလဲဆိုရင် optimizer state တို့ gradient တို့ parameter ဘယ်လိုအဲ့ဒါတွေอ่ะเนาะအကုန်လုံးอ่ะထပ်တူရှိနေတယ်ဆိုတဲ့ပုံစံမျိုးဒီပုံမှာထပ်တူရှိနေတယ်ပေါ့အဲ့လိုမျိုးရှိနေတယ်အခုဒီ fully shaded data parallel သုံးလိုက်မယ်ဆိုရင်ဒီလိုမရှိတော့ဘူးဒီလိုမရှိတော့ဘူးဘာဖြစ်သွားမလဲဆိုတဲ့အခါကျတော့သူကဒီမှာအပိုင်းတစ်ပိုင်းဒီမှာအပိုင်းတစ်ပိုင်းဒီမှာအပိုင်းတစ်ပိုင်းဆိုမှာဒီ model ကြီးကိုမရှိတဲ့ model ကြီးကိုအပိုင်း၄ပိုင်းပိုင်းပြီးတော့ဒီပိုင်းစီကိုဒီပို့လိုက်တဲ့ဆိုတဲ့ပုံစံတွေဖြစ်သွားမယ်နော်ဒီပိုင်းစီကိုဒီ GPU လေးခုမှာပိုင်းပြီးတော့ခွဲခြားပို့လိုက်တဲ့ပုံစံမျိုးဖြစ်သွားမယ်အဲ့တော့ကိုယ့်ရဲ့ model က single chip ပေါ်မှာ fit လုပ်ဖို့အတွက်ကြီးနေတယ်ဆိုရင်ဒီလိုခွဲပြီးလုပ်ပြီးလို့ရတယ်ပြောတာအဲ့ဒီလက်ဟင်ကြီးကို FSDP လို့ခေါ်တယ်နော် fully shaded data parallel ခေါ်တယ်နော် yarn တော့ထူးဆန်းတာတော့မဟုတ်ပါဘူးနော်အဲ့တော့ခုနပြောတဲ့ဒီနော် ultimate state တွေ gradient tempo တွေအဲ့ဒါတွေခွဲယူရမှာတော့ဘာလို့လဲဆိုတော့ခါကျွန်တော် forward pass backward pass လုပ်ပြီးတော့မှသူရဲ့ weight တွေယူတယ်ပေါ့ weight တွေယူပေးတယ်ပေါ့အဲရှေ့မှာလိုမျိုးပဲ weight တွေကိုပြန်ပြီးတော့မှပေါင်းစပ်ပြီးလုပ်တဲ့ကိစ္စမျိုးကို synchronous gradient လုပ်တယ်လို့ခေါ်တယ် combine လုပ်ပြီးတယ်လို့ခေါ်တယ်ပြီးတော့မှဒီ model တွေကိုပြန်ပြီးတော့ update လုပ်ပေးတယ်ပေါ့နော်ဒီနေ့ model update လုပ်တာဒီနေ့မှာတစ်ခုတည်းကို update လုပ်တဲ့ပုံတရားမျိုးပဲနော်အဲ weight တွေပေါင်းစပ်ပြီးလုပ်ဖို့အတွက်လည်း run လည်းထပ်လုပ်လို့မှာပေါ့ okay အဲ့တော့ဒီ FSDP ကိုသုံးမယ် fully sharded data parallel ဆိုတဲ့ပုံစံကိုသုံးမယ်ဆိုရင်သူကဟို GPU memory utilization လို့ခေါ်တဲ့ GPU memory ကိုသုံးတာကို short ပေးတယ်ပေါ့နော်ဒီတကယ်လို့ရှေ့တုန်းကဒီ FSDP ကိုမသုံးဘူးဆိုရင်သူက GPU RAM နေအများကြီးကုန်နေတယ်ဘာဖြစ်လို့လဲဆိုတော့ဒီ model ရဲ့အတွက်ကိုနေရာတနေရာလည်းမဟုတ်ပါနဲ့ GPU 4ခုဆိုရင်4ခုစာနေရာတွားယူတာဖြစ်တဲ့အတွက်အခုအဲ့ဒါအခုသူပိုင်းမြောက်ယူတာဖြစ်တဲ့အတွက်သူက memory utilization short သွားစေတယ်ပေါ့လို့ပြောလို့ရတယ်။နောက်ထပ်ဒီ FSDP ကိုသုံးလဲဆိုရင်တစ်ခါတည်းမှာလိုအပ်ရင်ပေါ့နော်သူက GPU တွေမဟုတ်ဘဲနဲ့ CPU ပေါ်မှာ CPU ပေါ်ကသူကအဲ့ဒီလိုအပ်ဝါတွေပေါ့လုတ်ကိုပေါ့နော်တွားရောပို့ပေးရလည်းရှိတယ်။ CPU ပေါ်ကတွားပို့ပေးရလည်းရှိတယ်။ဥပမာဆိုပါသူဒီမှာနော်ဒီ CPU GPU 4ခုကနေမှာကြာ gradient တံပိုးလို့ယူပြီးတော့ပေါင်းတဲ့အလုပ်ငန်းပေါ့နော်ဒီ gradient တံပိုးတွေပေါင်းပြီးတော့လုပ်တဲ့လုပ်ငန်းတွေကို maybe CPU ပေါ်တင်ပြီးတော့မှလုပ်ခိုင်းတာမျိုးအဲ့ဒါမျိုးတွေကိုကျတော့နော်ပို့ပေးလို့ရ CPU ကိုပို့ပေးလို့ရတယ်ပေါ့အဲ့ဒါကဘယ်မှာရလဲဆိုဒီ SSDP မှာရတာပေါ့ fully shaded ပါရတယ်ပြောတာနောက်ဒီမှာဒီ FSDP မှာသူကအမျိုးမျိုးသုံးလို့ရတယ်နော်ဘယ်လိုလဲဆိုတဲ့အခါကျတော့နော်ဒီ full replication သုံးမလားနော် full sharing တုံးမလားနော်ဒါမှမဟုတ်ဂျာထဲမှာ hybrid sharing တုံးမလားဆိုတာမျိုးတုံးလို့ရတယ်အဲ့ဒါလို့ပို့လို့ဆိုရင်ဒီ sharing factor ဆိုတာလေးကိုကစားပြီးလို့ရတယ်အော် full replication လုပ်တယ်ဆိုတာကသူက DDP ပုံစံမျိုးပဲနော်ခုနရှင်းရပြ DDP ပုံစံမျိုးပဲကိုယ့် model ကိုသူက GPU တွေပုံမှာတွားရမှာနော် replica တွေတွားထားတဲ့ပုံစံမျိုးအဲ့ full replication နော် replication ဆိုတဲ့အခါကျတော့သူ identical replica တွေကိုတွားရတွားတင်ထားတဲ့ပုံစံမျိုးပြောတာနော် sharing မပါဘူးပေါ့ full sharing ကကြတော့ခုနပြောတဲ့ဒီဟာကိုဟော၄ဘိုင်းရှိရင်၄ဘိုင်းပိုင်းပြီးတော့မှ GPU ၄လုံးရှိရင် GPU ၄လုံးပေါ့၄ဘိုင်းပိုင်းမှတင်ပေးတာမျိုးနော် full GPU sharing လို့ခေါ်တယ်အဲ့တော့သူကဒီမှာ maximum number of GPU အကုန်၃ပေါ့၃သွား၃သွားလို့ပြောတာ hybrid ကြတော့သူကဒီကြားထဲမှာထားတဲ့ပုံစံမျိုးပေါ့နော်သူကဟို GPU အကုန်လုံးမတုံးပေါ့ရှိတဲ့ data တွေကို GPU ဆိုပါတော့၄လုံးရှိတယ်၄လုံးရှိတာ၄ဘိုင်းမပိုင်မနဲ့ဆိုပါတော့နောက်ဘိုင်းလောက်ပိုင်ပြီးမှပဲတင်ပေးတဲ့ပုံစံမျိုး hybrid sharding လုပ်တဲ့ပုံစံမျိုးပေါ့နော်အဲအဲ့လိုမျိုးလည်းရှိတယ်ပေါ့ဒါတော့သူသုံးတဲ့ပုံစံမျိုးဒါ detail တော့မပါဘူးပေါ့နော်ဒီလိုမျိုး knowledge လေးပြောပြပေးရစီ okay အဲ့ဒီမှာအခုသူက FSDP ကိုသုံးတဲ့သူရဲ့ impact လေးပြောပြတာနော်အဲဒီမှာသူအခေါ်လေးတစ်ခုပါသေးတယ်ဘာလဲဆိုတော့ teraflop ဆိုတာလေးရှိတယ် teraflop ဆိုတာသူကဟို floating point operation ပေါ့နော်ဒီ floating point နဲ့ပေါင်းလို့မြောက်စားလုပ်တဲ့ operation per second တစ်စက္ကန့်မှာလုပ်တဲ့ဟာမျိုးအဲ့ဒါမျိုး1 teraflop ဆိုတာ1 trillion ရှိတယ်နော်တစ်စက္ကန့်မှာနော်ဒီ1 teraflop ဆိုတာတစ်စက္ကန့်အောင်တော့1 trillion floating point per operation ရှိတယ်ပေါ့အဲ့ဒါမျိုး1 teraflop လို့ခေါ်တာအဲ့တော့သူတွက်တယ်အရတော်တော်လေးများများတွက်ထားတဲ့ပုံစံမျိုးပြောတာဒီမှာအဲ့တော့ဒီဘက်က y axis မှာ teraflop per gpu လို့နော်ပါထားတယ်ပေါ့နော်ဒါ gpu တစ်ခုမှာတွက်လို့ရတဲ့သူရဲ့ဒီ calculation ပမာဏကိုပြပေးတာနော်ဒီ x ဝင်ကကျတော့ model size ကိုပြပေးတာ model size ဆိုတာခုန lm model ကိုပြောတာနော် lm model တွေကိုသူကဘာလို့ကြည့်ရပေါ့ဒီဟိုစမ်းကြည့်တာပေါ့နော်စမ်းကြည့်တဲ့အခါမှာသူက
ဒီမှာပြထားတယ်နော်ဒီအပြာရောင်းတဲ့ full shading ကိုသုံးထားတယ်ပေါ့နော်နောက်ဒါ having shading ကိုသုံးထားတယ် full replication သုံးတယ် DTP ကိုသုံးထားတယ်အဲ့တော့ full shading သုံးတယ်ဆိုတာဒီ GPU အများကြီးပုံမှာသွားပြီးတော့မှနော်ခွဲပြီးတော့တင်တဲ့သုံးတဲ့ပုံစံမျိုးပြောတာ model ကိုပိုင်းပြီးတော့သုံးတဲ့ပုံစံမျိုးပြောတာ DTP ပုံစံမျိုးကကြတော့ model ကို replica လုပ်ပြီးတော့မှဒီဟိုပုံမှာ GPU ပုံမှာသွားတင်ထားတဲ့ပုံစံမျိုးပြောတာအကုန်လုံးကတကယ်တမ်းပြောမှာ multiple GPU သုံးတာပဲနော်ဘာဒီမဲ့ GPU သုံးတာပဲအဖူ sharing တို့ hybrid sharing တို့ဒီဟာကကြာခုနပြော FSTP ကိုပြောတာ SSTP ကိုသုံးထားတာအဲ့ဒီ model ကို model ဒီကိုယ့်ရဲ့ model ကို GPU တွေပေါ်မှာပိုင်းချပြီးတော့လုပ်ပေးတာ DTP ကကြတော့သူက identical တင်ပြီးတဲ့ပုံစံမျိုးပြောတာအဲ့တော့ဒီ model ကိုနော် model ဒီမှာ611 million ရှိတဲ့ model တို့1 2. 28 billion ရှိတဲ့ model တို့11.3 billion ရှိတဲ့ model တို့ရှိလိုက်မယ်ပေါ့ parameter size ပုံမှန်ရွေး model တွေပြောပြတာအဲ့ model တွေကိုသူကသူ့ရဲ့ဟို performance ကိုကြည့်တာပေါ့ performance ဆိုတာသူ့ရဲ့ဟို run နိုင်တဲ့ပမာဏကြည့်တာ teraflop per GPU ကြည့်လိုက်တဲ့အခါမှာနော်ဒီလောက် model တွေကတော့သူကအဆင်ပြေတယ် teraflop ဒီမှာနော် 20 teraflop per GPU အဲ့လောက်တန်ဖိုးလေးရတယ်နော် 2 ဒါလည်းရသေးတယ်ဒါပေမဲ့ဒီ model က11.3 billion ရှိတဲ့ model ရောက်တဲ့အခါမှာသူက DTP နဲ့ run ရင် DTP ဆိုတာအဲ့ဒါကိုယ့်ရဲ့ model ကိုဒီ GPU တွေပေါ်မှာတစ်ခုချင်းသွားတင်တဲ့ model ပုံစံနဲ့ run တဲ့အခါမှာသူက model ကဒီမှာ model ရဲ့ size က11.3 billion ဖြစ်တာဖြစ်တဲ့အတွက်အဲ့ဒီ model တွေကို GPU ပေါ်မှာသွားတင်တဲ့အခါမှာသူက identical နဲ့တော့ဟိုသွားတင်ရမှာဖြစ်တဲ့အတွက် fit မဖြစ်တော့ဘူးဖြစ်ဖြစ်တော့ဆိုတာဒီ model ကအရင်ကြီးသွားတယ် GPU ကနော် size ကမနိုင်တော့ဆိုပုံစံဖြစ်သွားတာအဲ့လိုမျိုးပြောတာနော်အဲ့တော့ DTP ကဒီလောက်ကြီးတဲ့ model မှာဆိုရင် DTP model က out of memory error ရသွားတယ်နော် DTP မှာ out of memory error ဖြစ်သွားတယ်ပေါ့ဘာဖြစ်လို့လဲဆိုတော့ဒီလောက် model ကိုသူကဒီ single GPU နဲ့သွားထားလို့မရတော့ဘူးဘာဖြစ်လို့လဲဆိုတော့ DTP ဆိုတာသူက single GPU ပေါ်မှာကိုယ့်ရဲ့ model အပြည့်စုံသွားတင်တဲ့နည်းလမ်းကိုသုံးတာနော်အဲ့တော့ဘာပဲအဆင်ပြေလဲဆိုတော့ဒီ full sharding နဲ့ hybrid sharding เนาะဒီအပြာရောင်က full sharding เนาะဒီလိမ်မော်ရောင်လေးက hybrid sharding အဲ့နှစ်ခုကပဲအဆင်ပြေတော့တယ်အဲ့နှစ်ခုပဲသုံးလို့ရလို့ပြောတာလည်းပြောတာโอเคเนาะနောက်ဒီဘက်ကကျတော့ဘာပြောလဲဆိုတဲ့အခါကျတော့ तू ကတစ်ခုရှိတယ်ဘာလဲဆိုရင် तू ကတကယ်လို့ GPU တွေအများကြီးနဲ့သုံးတဲ့အခါမှာ GPU ရဲ့ချင်းချင်းမှ communicate လုပ်ရတယ်ဘာလို့လို့ရလဲဆိုတော့ဒီ train တော့ဒီမှာပြလာမသိနော် train တဲ့အခါမှာ GPU တွေအများကြီးကနေယူပြီးမှသူကရတဲ့ gradient တန်ဖိုးတွေပေါင်းဆက်တဲ့လုပ်တယ်လုပ်ပေးရတာရှိတယ်အဲ့လိုလုပ်ပေးရတယ်အဲ့တော့ဘာဖြစ်လဲဆိုရင် GPU များလာတဲ့အခါမှာဒါဒီဘက် X ဝင်ရ GPU ရေတက်ကိုပြောတာ A100 ဆိုတဲ့ GPU 8လုံး16လုံး32လုံးဆိုပြီးမှ GPU တွေအများကြီးများလာတဲ့အခါမှာများလာတဲ့အခါမှာတော့သူ့ရဲ့ performance ကနည်းနည်းကျလာတယ်နော်တခုချင်းစီရဲ့ GPU တခုချင်းစီရဲ့ performance ကနည်းနည်းကျလာ။ဘာကြောင့်ကျလာလဲဆိုတဲ့အခါကျတော့ဆိုတော့အဲ့ GPU တွေဂျာထဲမှာသူက inter communication တော့လာဖြစ်တဲ့အတွက်အဲ့တော့နည်းနည်း slow down ဖြစ်လာလို့ပြောတာ။ဒါတော့ဒီတိုင်းပြောပြတာပါနော်။ဒါဟိုဒါတော့ဟိုက Nvidia ရဲ့80 GB ရှိတဲ့ A100 လို့ခေါ်တဲ့ GPU တွေတုံးပြီးတော့မှစမ်းထားတာပုံစံမျိုးပြောပြတာပေါ့နော်။ Okay အဲ့တော့ဒီသင်ခန်းစာနေဘာမှတ်လို့ရလဲဒီရှုပ်ပြောရတာတွေကအများကြီးရှုပ်နေတာပဲเนาะအဲ့တော့အဲ့ထက်နေဘာအဓိကထားမှတ်ထားဖို့လို့လဲဆိုရက်ကကျတော့ဟို train မယ်ဆိုရင် model တွေက size ကအရင်ကြီးတယ်เนาะဒီ GPU တော်တော်များမလုံလောက်ဘူးပေါ့အမလုံလောက်တဲ့အခါမှာပထမအနည်းငယ်တစ်ခုကတကယ်လို့ကို model က single GPU ပေါ်မှာ fit ဖြစ်တဲ့ဆိုရင် single GPU ပေါ်မှာ fit ဖြစ်တဲ့ဆိုအဲ့ model ကို single GPU အများကြီးပေါ်မှာသွားရောတင်ပြီးတော့မှမြင်အောင် train လုပ်ရတယ်အဲ့ဒါ DTP ဆိုနီလန်းပြောတာအပထမတစ်ချက်ကနော်ဒီမှာဒီနီလန်းပေါ့ကို model က GPU ပေါ်မှာ fit ဖြစ်တယ်တင်လို့ရတယ် GPU နဲ့ GPU ရဲ့ RAM ပေါ်မှာသူကကိုက်ဟိုဖြစ်သေးတယ်ဆိုရင်တင်ထားလို့ရတယ်တင်ပြီးတော့မှ GPU လေးလုံးပေါ်မှာတင်ပြီးတော့မှတပြိုင်တည်း run တာဖြစ်တဲ့အတွက်မြန်တယ် train တဲ့ခါမှာမြန်တယ်နော်အဲ့လိုမျိုးမြန်တယ်အဲ့ဒါကိုဗာ DTP လို့ခေါ်တယ်နောက်တစ်ခုကကို model ကGPU တစ်ခုပေါ်မှာကိုသွားပြီးတော့မှ fit မဖြစ်တော့တအားကြီးလွန်းတဲ့အခါကျတော့အဲ့ဒီ model ရဲ့အပိုင်းလေးတွေပိုင်းပြီးတော့မှ GPU တစ်ခုစီမှာတွားပြီးတော့တင်ထားလို့ရတယ်အဲ့နည်းကိုပါခေါ်တယ် FSTP လို့ခေါ်တယ်အဲ့နည်းနဲ့လုပ်လို့ရတယ်လို့ပြောတာเนาะအဲ့အဲ့နည်းလည်းနှစ်ခုရှိတယ်ပေါ့ဒါဒီတိုင်းဒီသင်ခန်းစာရဲ့အဓိကတော့ Okay
ဒီချေရောဘာတိကျနေရှိသေးလဲရှာလားโอเคနောက်ဒီမှာ scaling law and compute optimal model ဆိုတာလေတစ်ချက်ကြည့်ကြည့်အောင်ပေါ့နော်ညတော့ဒါကတော့ train တဲ့အခါမှာစဉ်းစားမယ့်အချက်လက်လေးတွေနော် pre train လုပ်တဲ့အခါမှာဒီစာပြီး train တဲ့အခါမှာလုပ်ရမယ့်စဉ်းစားရမယ့်အချက်လက်လေးတွေပြောပြတာအဲ့တော့ကိုယ်လိုချင်တာကဘာလဲဆိုတော့ model performance ကိုကောင်းညင်တာ maximize model performance ဖြစ်ချင်တာ model က performance ကောင်းနေလေအဆင်ပြေလေလေးပဲအဲ့လိုပြောလို့ရတယ်အော် model performance ကောင်းဖို့အတွက်ဆိုရင်နော်ဘာရှိဖို့လိုလဲဆိုတော့ data ရဲ့ data set ရဲ့ size ကများဖို့လိုတယ်နော် data set data များများရှိရင်ကောင်းတယ်နော် data များများရှိရင်ကောင်းတယ်အဲ့ဒါများဖို့လိုတယ်နောက် model ရဲ့ size number of parameter များရင်ကောင်းတယ်နော်ဒီ parameter များရင် weight များရင်ကောင်းတယ် model ရဲ့ size ပေါ့အဲ့ဒါများရင်ကောင်းတယ်နော်အဲ့တော့အဲ့ဒါဆိုရင် तू က model ရဲ့ performance ကောင်းမယ် model ရဲ့ performance ကောင်းတော့နောက်တစ်ပြည့်ဘက်ဆိုတော့ तू ရဲ့ loss တန်ဖိုးနည်းတယ် minimize loss လုပ်တယ်လို့ပြောလို့ရတယ်ဒါ minimize loss လုပ်တယ်ဆိုတာဒီ machine learning deep learning ကပြောမယ်ဆိုရင်ဒါ optimization ပဲเนาะ loss ကို optimize နော် short ပြီးတဲ့ပုံစံမျိုးပြောတာဒါပေမဲ့ तू ရဲ့ကန့်သက်ချက် constraint ပါရှိတယ်ဆိုတော့ compute budget ရှိတယ်เนาะအဲ့တော့ကိုကတော့ model ကောင်းတဲ့ကောင်းလို့ရှင်တာဒါပေမဲ့ကို့မှာပတ်စံဘလောက်ရှိတယ်လဲပတ်စံဆိုတာဘာလဲဆိုတော့ကာ GPU ဘလောက်ဝင်နိုင်လဲမျိုးပြောတာနော်နောက်ပြီးတော့ကိုယ့်ရဲ့ဒီ project အတွက် train လုပ်ဖို့အတွက် training time ဘလောက်ရမလဲနော်ဒါလည်းဟိုပါပဲ cost ပဲလို့ပြောလို့ရတယ်နော်နောက်တခြားသော cost တွေလည်းရှိမှာပေါ့အဲ့ဒါတွေက constraint တွေဖြစ်နေနိုင်မယ်နော်အဲ့တော့ရှိမှာဒီအခေါ်လေးနဲ့ပြောခဲ့တဲ့ peta flop per second day ဆိုတာလေးပြောခဲ့တယ်နော်နောက်ဒီကတော့ per day တော့မပါဘူးနော်ဒီကဒီကတော့ပြော peta flop per second လို့ပြောခဲ့တယ်နော် peta flop ဆိုတာသူကအော်တစ်စက္ကန့်မှာဒီ floating point operation တွေပေါ့နော်ဘလောက်လုပ်တယ်လဲဆိုတော့အကကျတော့ဒီမှာနော် 1 beta တုတ်တယ်အော် 1 quadrillion လို့ခေါ်တယ် 1 quadrillion ဆိုတာဟိုပေါ့ billion တစ်ထောင်ကို trillion ခေါ်တယ်တွေ့ trillion တစ်ထောင်မှသူက quadrillion ခေါ်တာနော်အဲ့လောက်ပမာဏရှိမှာပေါ့အဲ့လောက်ဟိုတစ်စက္ကန့်မှာအဲ့လောက်လုပ်နိုင်တဲ့ပမာဏရှိလိုက်မှာပေါ့အဲ့ဒါမျိုးပေါင်းတရက်တိတိနော် runner မျိုးအာ beta flow per second ဒီလိုခေါ်တယ်အဲ့ဒါကိုเนาะဒီ beta flow per second ဒီလိုခေါ်တာပေါ့เนาะအဲ့ဒါမျိုးရဖို့အတွက်ပေါ့เนาะဒီမှာဒီ GPU Nvidia V100 လို့ခေါ်တယ်ဒီ GPU 7လုံးပေါ့เนาะ7လုံးကသူက24ရက်နာရီတတီ RAM မှာသူကตัว1 beta flop bar ดียาเลยป่ะเนาะเอลุပြောလို့ရတယ်compute budget เนี่ยပတ်သက်ပြီးတော့มา compute budget เนาะသူ့ရဲ့ compute budget compute power ဘယ်လောက်ရှိတယ်လဲဘယ်လောက်ရှိတယ်လဲဆိုမျိုးသူအကျန်းတွက်ပြတာပေါ့เนาะဒါ Nvidia V100 ကိုသုံးပြောတာ Nvidia A100 ဆိုတာသုံးမယ်ဆိုတော့သူကတော့ GPU နှလုံးမဲ့လို့တယ်เนาะ GPU နှလုံးကိုသူကတရက် run ထားမယ်ဆိုရင်ခုနပြောတဲ့ no 1 beta flop per day ရတယ်ပေါ့ငါလို့ပြောလို့ရတယ်ဒါတော့ compute budget ကိုနည်းနည်းတော့ပြတာเนาะဒါအဲ့ဒီ V100 တို့ A100 တို့ကတော့ဈေးကတော့နည်းနည်းတော့မနေတော့မနေပေါ့နော်လို့ပြောတာ Okay အဲ့တော့ဒီ beta flop per second day နဲ့နော်ဒီ LLM model တွေနဲ့ရဲ့သူရဲ့ဆက်သွယ်ချက်တစ်ချက်ကြည့်ကြည့်တာပေါ့ဒီမှာရှေ့မှာပြောတဲ့ Bard model တို့ Roberta model တို့နော်ဒါ T5 model တို့ GPT-3 model တို့ရှိတယ်အဲ့ model တွေမှာလဲသူက base model ခုနကဒီဟိုမှာပြဘူးလေပါလေ Hugging Face မှာပြဘူးလေ base model တို့ large model တို့ရှိတယ်နော် small model အဲ့လိုမျိုးပုံစံတွေရှိတယ်အဲ့ model ပုံမှာမူတည်တော့မှာသူရှိတယ်သူကနော်ဟိုသူတို့ကို train ရမယ်เนาะ training training beta flow per second day เนาะဘယ်လောက်ကြာတယ်ဆိုမျိုးရှိတယ်ပေါ့เนาะအဲ့တော့ base model Bartomo Roberta ရဲ့ base model ဆိုရင်သူကเนาะဒီ maybe เนาะအဲ့လိုမျိုး day ပေါင်း2ရက်3ရက်လောက်ပဲကြာမယ်ပေါ့အဲ့လိုပြောလို့ရတယ်เนาะအာဒီဘက်ဒီ y ဝင်ရောကသူက exponential နဲ့သွားတာเนาะ logarithm နဲ့သွားတာเนาะသူက1ကနေ10 10ကနေ100 100ကနေပါ log scale နဲ့သွားတာတရားနေမှာ1000အဲ့ပုံစံမျိုးနဲ့သွားတာเนาะအဲ့ပုံစံမျိုးသွားတာ
အဲ့တော့ဒီဟိုပေါ့ GPT-3 ဆိုရင်တော့သူကဘယ်လောက်ရှိသွားလဲဆိုတော့1,000တဲ့နည်းနည်းကျော်နေတာဖြစ်တဲ့တယ်ဒါ1,000နေမှာ1,000ကျားဆိုတဲ့ခါကျတော့1,000ကျော်တယ်နော်3,900လောက်ရှိလိုက်မယ်3,900ပက်တာ flow per second day ဒီပေါင်း3,900တကယ့်မှာသူကဘာလဲဆိုတော့ခုနပြောတဲ့1 petaflop per second နော်အဲ့မျိုးဒီ run တာပေါ့နော်အဲ့မျိုးနေတိုင်း run နဲ့ရက်ပေါင်း3,900ကြာမယ်လို့ပြောတာတကယ်လို့များဒီနော် GPT-3 ကို run မယ်ဆိုရင်သူရဲ့ကြာမယ်ကြာခြင်းပြောတာကြာမယ်ကြာခြင်းอ่ะအဲ့တော့ဒီ3,900နော် petaflop per day ရမယ်နော်ဒီ model ဟိုပေါ့နော်ဒီ GPU model မျိုးရအောင်ရှာပြီးတော့ train မယ်ဆိုတော့သူကမြန်မြန်ရမယ်လို့ပြောလို့ရတယ်เนาะအသူရဲ့ compute power နဲ့ဒီ model တွေရဲ့ဟိုပေါ့ရမယ်ကြာခြင်းတွက်ပြတာပေါ့နော်โอเคအဲ့တော့ compute budget ကိုသူကမြင့်မယ်ဆိုရင်တော့เนาะ compute budget ကိုတိုးပေးမယ်ဆိုရင်တော့သူကဘာဖြစ်မလဲဆိုရင်သူကဟိုကိုယ့်ရဲ့ model ရဲ့ performance ကကောင်းလာမယ်ဒါ X ဝင်ရောမှာ compute budget ကိုရေးထားတယ်ပြထားတယ်ဒီ Y ဝင်ရောကြာ tax loss ကိုပြောတယ် loss ဆိုတာက loss ဆိုတဲ့အရင်ပြောမယ် model ရဲ့ performance ကိုပြောတာ loss နည်းလေလေနော် loss ကနည်းလေလေ performance ကောင်းလေလေလို့ပြောလို့ရတယ်အဲသူရဲ့ဟိုကဆက်သွယ်ချက်ကဒီလိုနော်ဒီလိုပုံစံနဲ့ဆက်သွယ်ချက်ရှိနေတယ် compute budget တိုးလေလေ10 power minus 9 minus 7အဲ့ဒါနဲ့ compute budget ကိုတိုးလေလေဒီ tax loss ကကျလေလေပြောရင်သဘောတရားပြောမယ်ဆိုရင်သူကနော်ဒီ budget များလေလေနော်ဒီ performance ကကောင်းလေလေလို့ပြောလို့ရတယ်နော်ဒီမှာဒီကတော့ဂဏန်းကတော့သူကနော်1 3 4 5 6ဆိုရဲဒါပုံမှန် real ကဂဏန်းနဲ့ integer ဂဏန်းနဲ့ပြထားတယ်ဒီဘက်ကကျတော့ပါဆိုတော့သူက power နဲ့ပြထားတယ်အဲ့တော့အဲ့လိုမျိုးသင်ချာမှာတော့ power law လို့ခေါ်တယ်ပေါ့နော်ဒါ power ဆက်သွယ်ချက်လို့ခေါ်တယ်ပေါ့အဲ့တော့ဒီ model တစ်ခု performance ကောင်းဖို့အတွက်ဆိုရင် compute power များများနဲ့ trainer ဖြစ်ဖြစ်နော်ဒီ training time ကိုကြာကြာ trainer မျိုးဖြစ်ဖြစ် train ပေးရတယ်ပေါ့နော်အဲ့ train ပေးတယ်ဆိုတော့ဒါပိုကောင်းတယ်ပေါ့ဒါသူရဲ့ဆက်သွယ်ချက်လေးတိုင်ပြပေးထား Okay ဒါမှတစ်ခုရှိတာဒီတော့ model ခု performance ကောင်းဖို့ဆိုတော့အချက်လက်က3ချက်ရှိတယ်နော် compute budget ရယ် data size ရယ် model size ရယ်အဲ့3ခုလုံးကောင်းတယ်ဆိုရင် model performance ကကောင်းတယ်ဒါမှတစ်ခါတည်းမှာကိုယ့်ရဲ့ကို company ရဲ့လိုအပ်ချက်ကြောင့်မလို့ compute budget ကသူက constraint ဖြစ်နေတယ် limit ဖြစ်နေတယ်ပေါ့နော်အဲ့ constraint ကဆိုပါသူ hardware လည်းမရှိတာမျိုးလို့ project timeline ကြောင့်မလို့ financial budget ကြောင့်မလို့ကြောင့်မလို့ compute budget ကိုသူက freeze လုပ်ထားမျိုးရှိနေတယ်အဲ့ထပ်တိုးလို့မရအောင်လို့ပြောတာအဲ့မျိုးရှိနိုင်တယ်လို့ပြောတာ Okay အဲ့တော့အဲ့ဒီမှာဘာလို့ရမလဲဆိုတော့ data site နဲ့ model site ကိုသူကတော့ကစားပေးလို့ရတယ်အဲ့ဒီနှစ်ခုပေါ်မှာမူတည်လို့မှာဟိုအဲ့ဒီနှစ်ခုတစ်ခုခုကိုတိုးကြည့်မယ်ပေါ့နော်အဲ့တိုးလိုက်တယ်ဆိုရင်ဘယ်လိုပုံစံရမလဲဆိုတော့ကြည့်ကြရပါဘူးအဲ့တော့ဒီ compute budget က freeze ဖြစ်နေတယ်နော်နောက်ပြီးတော့မှဒီ model size ကလည်းပဲ model size ကိုလည်းပဲသူက freeze ထားလိုက်တယ်ပေါ့ model size ကိုလည်းမကြည့်အောင်လို့ပြောတာအဲ့ဒါဆိုရင်ဘာလို့ပေးရလဲဆိုတဲ့အခါကျ data site တိုးပေးတယ်ဆိုရင်နော် data set ရဲ့ site ကိုတိုးပေးတယ်ဆိုရင် test log ကကျတယ်ဒီ data များများရှာပေါ့အဲ့ဒါဆိုရင်သူ့ရဲ့ဟိုဒီဆက်သွယ်ချက်ကလည်း test တော့တဲ့ performance နဲ့ data size နဲ့ကြားထဲမှာသူကဒီ linear line ပုံစံမျိုးနဲ့ data set များဆိုရင် loss များများကြားမယ် performance ပိုကောင်းမယ်လို့ပြောတာအဲ့ဒီပုံစံမျိုးပြောတာဒါဒီ data set နဲ့စဉ်းစားရတဲ့ကိစ္စမျိုးပြောတာအဲ့လိုမဟုတ်ဘဲနဲ့ဆိုပါစို့ compute cost နဲ့ data size data မရတော့လို့ပြောတာ data မရှိတော့ဘူးเนาะ data ကเนาะဒီ limit ကဒါပဲရှိရထပ်ချလို့မရတော့ဆိုတဲ့ကိစ္စမျိုးဆိုရင်သူက compute budget နဲ့ဒီ data set က freeze ဖြစ်နေဆိုရင် parameter ကိုတိုးပေါ့ parameter တိုးရဆိုတာဒီ model ရဲ့နော် model ရဲ့ size ကိုတိုးပေါ့ parameter တွေကိုများများတိုးပေးပေါ့နော် weight တွေတိုးပေးပေါ့အဲ့လိုမျိုးတိုးပေးအဲ့လိုတိုးပေးရဆိုရင် parameter များလေဒီ performance ကောင်းလေဖြစ်လာမယ်ပေါ့အဲ့လိုလည်းပြောလို့ရတယ်နော်ဒါသူ့ရဲ့ performance ကိုရခြင်းနဲ့ဆိုရင်စဉ်းစားရမယ့်အနေနဲ့ပုံစံမျိုးပြောပြပေးတာโอเคအဲ့တော့ဒီနေ့ဒီလောက်ပဲထားလိုက်မယ်နော်အခုထိကိုဘာသိချင်တာရှိသေးလဲမေးစရာရှိသေးလား